Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Swami Sivao Minglava Khmer Tujaro ဒီပါ36ရှစ်ပတ်မြောက်ဝီတိပိုင်းပေါ့လေဒီနေ့ကနောက်ဆုံးပိုင်းတော့ဖြစ်ပါလိမ့်မယ်အရှိဥစွာဒီခန်းထဲမှာကျွန်တော်တဲ့အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကောင်းအပ်ပြင်ကြီးတဲ့ပုဂ္ဂိုလ်တွေကျွန်တော်ယုတ်တိဆွေပြန်ကာရောပြပါတယ်ကျွန်တော်လည်းတက်သူရွယ်သူပုဂ္ဂိုလ်ငယ်ရွယ်တဲ့ပုဂ္ဂိုလ်လေးစားဆွေပြန်ကျွန်တော်နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ဒီနေ့စအမှာကတော
အဲ့ဒါလေးကဒီတစ်ပတ်ဆံပွဲတော့မှမေးသွားတယ်။အော်စကားမဆက်အခုပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကနေပြီးတော့မေးသွားတယ်လေ။ဒီပထမအဲကျွန်တော်တို့ပထမရှင်ပေါ့ဟိုဓမ္မမေရှုပြီးသွားတယ်ဆိုအဲ့ဒီမှာကျွန်တော် question လေးတွေကျွန်တော်ဒီနေ့ယူလာတယ်။ဂုံတူးတန်းလည်းပါတယ်ယူတန်းလည်းပါတယ်။ဓမ္မမေရှုတို့ဖတ်ကြည့်လိုက်လို့ရှိရင်အခုနေများဓမ္မမေရှုတို့ဒီထဲမှာရှိတဲ့ပုံကိုစာဖတ်ထားတဲ့ပုံကိုဆိုရင်အဲ့ဒီရိုးရိုးတန်းကိုဂုံတူးတန်းကိုတပြိုင်တည်းဖြင့်အောင်းကိုအောင်းအဲ့လောက်ထိအောင်အဲ့တော့ကျွန်တော်တော့ tea break တမိုင်း question လေးတွေပေးမှာအကယ်လို့များကျွန်တော်စကားဆက်ပြီးတော့ပြောမှာဒီထဲမှာဖြေမဲ့လူတွေတချို့ရှိတယ်လေဥပမာဒေါ်ရူဘီကိုတို့ဖြေမဲ့ဒေါ်နူရီဂျီတို့ဖြေခြင်းနဲ့အဲမမိုကလည်းဖြေခြင်းဖြေမှာတော့ဟုတ်တယ်မလားပြောလို့တော့မရဘူးကိုအဲဟုတ်တယ်အဲ့လိုဖြေမဲ့လူတွေရှိလို့ရှိရင်ကျွန်တော်ဒီတင်နန်းပြီးတဲ့အခါကျရင်အဲ့ဒီသူတို့တက်ကိုကျွန်တော်တင်နန်းလေးဆက်ပြီးတော့ပေးပါမယ်ဘယ်လိုဖြေရတယ်ဘယ်လိုစာဟိုနည်းဖြေရတယ်ဆိုတာလေးလေးအဲ့ဒီလေ့ကျင့်ခန်းလေးတွေစာအုပ်ရှိတယ်အဲ့ဒါလေးကျွန်တော်လွတ်လပ်လို့ရှိရင်အလွယ်တကူနဲ့အောင်သွားမှာပါအဲ့တော့ကျွန်တော်တို့ဒီနေ့ဝီတီပိုင်းကအာဂန္တုကဘဝင်းဆိုတာကိုလည်းကျွန်တော်တို့ပြောခဲ့ပါပြီဓမ္မမေရှုတို့အဲမှတ်မိမယ်ထင်ပါတယ်လေးကိုစာလိုက်လို့ရှိရင်အဲ့ဒီဘက်ကပုံမှန်များမြင်ရလားမပြောတော့ဟုတ်ကဲ့အန်တီကခလဲဖြစ်လို့လားဖရက်ရှ်ပါအဲ့ဘက်ကလိုက်ဆိုကိုတက်ဆင်းဆစ်ချောင်းဘလော့ကီးလေးနည်းနည်းပြင်လိုက်ပါအေးရေရေတက်ပါဘာလို့အန်တီကမလဲရအောင်ဒါမျိုးမျိုးအန်တီကပေါ့လို့မဖြစ်ဘူးအန်တီအပေးထားတာကမလဲရအောင်အေးပေါ့လို့ဆိုတော့အေးရောအာဂန္တုကဘဝင်ပြီးသွားတဲ့အခါကျတော့ဒီနေ့ကျွန်တော်ပြောရမှာကမြတ်စွာဘုရားကကျွန်တော်တို့ဝီတီပိုင်းကိုသင်ပေးတဲ့အခါမှာသူကပုပ်ကိုစိတ်ရပုံစိတ်ရဆိုတာလည်းရှိပါသေးတယ်ပုပ်ကိုစိတ်ရဆိုတာဘယ်လိုပုပ်ကိုတွေဒီဘယ်လိုစိတ်တွေဖြစ်နိုင်တယ်ဘယ်ဘုံတွေကိုရောက်နေတဲ့ဘုံသားတွေဒီဘယ်လိုစိတ်တွေရှိရဲဆိုတော့လည်းကျွန်တော်လေ့လာမှာလေအဲ့ဒါကတော့ဒီဝီတီပိုင်းရဲ့နောက်ဆုံးပိုင်းလေးမှာအဲ့တော့ပုပ်ကလဗေဒဆိုတာကပုပ်ကိုတွေအကြောင်းပေါ့အဲ့တော့ကျွန်တော်တို့ဒီစာတွေကိုပြောတဲ့အခါမှာဗေဒဗေဒဆိုတော့လေကျွန်တော်ပါကုန်းနဲ့ပဲပြရပါတယ်အဘိဓမ္မာဆိုတာလေးကိုမှတ်ထားပေါ့ပါကုန်းနဲ့ပါလက်ချိုက်နဲ့ပြမယ်ဆိုရင်ဗေဒင်ပညာတို့ကျွန်တော်တို့ဓာတုဗေဒပညာယူပဗေဒပညာကျွန်တော်ရင်းတော့ပြောခဲ့ပါတော့ပုဂ္ဂလဗေဒဆိုတာဒါပြောခြင်းတဲ့တိပေကဒီပုဂ္ဂိုလ်ရဲ့အကြောင်းကိုကျွန်တော်ကပြောတဲ့အခါကျတော့ပုဂ္ဂိုလ်စိတ်ရဘယ်လိုပုဂ္ဂိုလ်တွေဒီဘယ်လိုစိတ်တွေဖြစ်နိုင်လဲဘယ်လောက်ဝိတ္တိစိတ်တွေဖြစ်တယ်ဆိုတော့ကျွန်တော်ပြောရမှာလေအဲ့ဒီခန်းပေါ့အဲ့တော့အဲ့ဒါတွေကိုမပြောခင်ကျွန်တော်တို့ကအဘိဓမ္မာကိုလေ့လာတဲ့အခါမှာကျွန်တော်ပုဂ္ဂိုလ်လို့ပြောလိုက်တာနဲ့ပုဂ္ဂိုလ်ကဘလို့အမျိုးအစားလဲဆိုတော့ကျွန်တော်ကအဲဒီမှာအရင်လေ့လာမှာပေါ့အဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်ဒီခန်းလေးကိုလေ့လာခြင်းအပြင်အခုတချို့ဘဝပြင်မှာကျွန်တော်တို့မေးတယ်လေအဲဒီဆရာဝန်တွေ antibiotic ပေးလို့ရှင်ရင်အရေးကြသလားပါဏတိပါဒကံကြသလားဆိုတော့ဒီမှာတခါတဲ့ဖြေရလာတော့မှာပြေဘူးဒါပြောနေမှာအဲ့တော့ပုဂ္ဂိုလ်ဆိုတဲ့အတိပ္ပယ်ကပုဂ္ဂလဆိုတာကျွန်တော်ကတတ္တဝါပေါ့တတ္တလို့လည်းခေါ်ပါတယ်ဟဲ့ဒါအသက်ရှင်ဝိတာရှိသူများတဲ့တော့ကျွန်တော်မေတ္တာပို့လို့ရှိရင်လေဟိုမေတ္တာပို့နည်းတွေ၄မျိုးရှိတယ်မလားအပြာပစ္စဟွန်တုအဲဒီသဗ္ဗေတ္တအဝေယဟွန်တုအပြာပစ္စဟွန်တုအနိကာဟွန်တုဒုက္ခိအထာဏပြိယရန်တုဆိုမေတ္တာပို့၄နည်းမှာကျွန်တော်တတ္တဝါတွေကိုကျွန်တော်ပို့တဲ့အခါမှာတတ္တဝါတွေကိုအမျိုးအစားခွက်လိုက်တယ်အောဒိတာနဲ့အနောဒိတာဆိုတာဓမ္မမိတ်ဆွေတို့ကျွန်တော်စေတသိက်ပိုင်းမှာလည်းပါသွားပြီးပါစာရီပြန်ပတ်မယ်ဆိုရင်ပေါ်လာမှာပါအဲ့တော့အောဒိတာဆိုတာကဒီတတ္တဝါတွေကိုတတ်တမ်းမှတ်ပြောထားတဲ့အဲမေတ္တာပုံဤအနောဒိတဆိုတာတတ္တဝါတွေကိုကျွန်တော်တို့တတ္တဝါတွေကိုအားလုံးချုပ်ပြီးတော့ပြောတော့အခုဒီမှာကျွန်တော်ပြန်လာပြီပုဂ္ဂိုလ်ဆိုတာက
ယောက်ျားပြားဘယ်လိုပြောထားလဲဆိုရင်တပ်ပိတတာလို့လည်းတခါပြောတယ်တပ်ပိဘူတာလည်းပြောတယ်တပ်ပိပန်းလာလည်းပြောတယ်အဲ့တော့အဲ့ဒါအတိပ္ပယ်လေးတွေကကျွန်တော်နည်းနည်းလေးသဘောပေါက်အောင်ရှင်းထားမှာနမို့ဆိုလို့ရှိရင်တပ်ပိတတာအသက်ရှိတဲ့တတ္တဝါတွေတပ်ပိဘူတာဒါလည်းအသက်ရှိတဲ့တပ်ပိပန်းနာအတူတူပါပဲလို့ကျွန်တော်ကယူဆလိုက်လို့ရှိရင်တဲ့ဘာမှမဟုတ်ဘာလို့ဆိုတော့ဒီစကလုံးတွေ꽌ပြားနေတာဟာသူ့မှာအတိတ်ပဲတသက်ကလေးတွေရှိအဲ့ဒါလေးကိုကျွန်တော်ကသိရပါလေအဲ့တော့တပ်ပိတတ္တာလို့ပြောလိုက်တော့တပ်ပိဆိုအလုံးစုံသောတတ္တာဆိုတာတတ္တာတတ္တာဆိုတာကကျွန်တော်တို့အသက်ဇီဝိတာကိုပြောတာအဲ့တော့အသက်ဇီဝိတာရှိတဲ့မြတ်ပုဂ္ဂိုလ်တွေအားလုံးတော့တတ္တာဆိုတာနောက်တစ်ခုကျွန်တော်သတိထားမှာကဒီပါဠိဘာသာမှာကျွန်တော်တို့ဒီတတ္တာဆိုတာကအသက်တတ္တာဆိုတော့ကျွန်တော်အသက်သလုံးလေးကြီးကြီးလေးကြီးထားရမယ်အဲ့တော့တပိတတ္တာဆိုတော့အလုံးစုံသောအသက်ရှိသောဇီဝိတရှိသောအဲဒီကျွန်တော်တို့ပုံကိုယ်လေးကိုတပိတတ္တာလို့ကျွန်တော်ခေါ်ပါတယ်အဲ့ဒီနေရာမှာအောက်ကသလုံးလေးကကျွန်တော်ကတတ္တာလို့ကျွန်တော်ကခေါ်လိုက်မယ်ဆိုရင်ဒါလေးပဲပြောင်းသွားတယ်အဲ့တော့စာဒီပါဒီဖြည့်တဲ့လူကြတော့တတိထားရတယ်ကိုကအချိန်မရတော့လက်ကဩဇာသတိမထားမှုရိတ်ချပါလို့ဒီတာဝင်းဘူးနဲ့ထဆင်သူလေးနဲ့ကြွားသွားရင်ဒိဗျာကြွားသွားတယ်တတ္ထဆိုတာကဆရာကိုခေါ်တာဟောအဲ့ဒါလေးကျွန်တော်သတိထားရတယ်အဲ့တော့ဟိုနာနာတတ္ထရဆိုလို့ရှိရင်ဆရာအမျိုးမျိုးဒါကျွန်တော်အဲ့လိုဆိုတော့ဒီကျွန်တော်ဟိုဟိုနိသောတာပန်ကိုဟိုအကြောင်းပြောခဲ့တော့ကလေဒီသောတာပတ္တိမက်ကိုရသွားတဲ့လူတွေကအာဒီဆရာကဒီနိမှန်တယ်ဟိုဆရာဟိုနိမှန်တယ်သူကနာနာတထာရဆိုတာမုခပုံလောကနာဆိုတာဆရာတွေကိုအမျိုးမျိုးမျက်နှာတွေလဲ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 ကြည့်ရတယ်ဒုက္ခကင်းငိမ့်သွားတယ်ဆိုကျွန်တော်ပြောခဲ့တာမှာတထာရဆိုတာကဆရာကိုပြောတာအဲ့တော့စလုံးစာဖြေတဲ့လူတွေကြတော့ဒါတွေကတိတ်တတိပါရတယ်လေအဲ့တော့ဒီနေရာမှာတထာတတဆိုတာကတပိတတဆာအသက်ဇီဝိတရှိသောသူအားလုံးကိုကျွန်တော်တပိတတဟုတ်ပြီတပိဘုဒ္ဓတဲ့တော်မြတ်တာတွေပို့တဲ့ခါမှာလေဟောတပိဘုဒ္ဓဆိုတာဘုဒ္ဓဆိုတာထင်ရှားစွာဖြစ်တာလေဘုဒ္ဓဆိုတာထင်ရှားစွာဖြစ်ပေါ်တဲ့ကိုထင်ရှားရှိတဲ့တတ္တဝါတွေကိုကျွန်တော်ဘုဒ္ဓလို့ခေါ်တာအဲ့တော့ကိုထင်ရှားရှိတယ်ဆိုတော့ကျွန်တော်တို့ကကိုထင်ရှားပေါ့ကိုထင်ရှားဆိုတာကကျွန်တော်ဟိုကန်ကြည့်လို့ရတယ်ကြည့်လို့ရတယ်ကန်ကြည့်လို့ရတယ်ဟလာဟိုနင်းနန်းကြည့်လို့ရတယ်ကန့်ကြည့်လို့ရတယ်အဲ့လိုဟာပြောတာထင်ရှားရှိတယ်ပေါ့အဲ့လိုထင်ရှားရှိတဲ့ပုဂ္ဂိုလ်တွေကိုတတ္တဝါတွေကိုကျွန်တော်ကတပိဘုဒ္ဓလို့ခေါ်ပါတယ်အမှန်တော့ဘုဒ္ဓဆိုတာလောကပဲဒါကြောင့်ကျွန်တော်မနုဿဘုဒ္ဓဆိုရင်ကျွန်တော်လူတွေနေတဲ့လောကမနုဿဘုဒ္ဓဒါပါဠိဘာသာကျက်မယ်ဆိုရင် meaning လေးတွေကျရင်ဒီဘုဒ္ဓလေးတစ်လုံးကျက်တာဒါတွေပါအကုန်ရသွားတာပေါ့ဒေဝဘုဒ္ဓဆိုဒေဝလောကနတ်တွေနေတဲ့နေရာကိုဒေဝဘုဒ္ဓကျွန်တော်လူတွေနေတဲ့နေရာကိုမနုဿဘုဒ္ဓရဘူတာဆိုလောကဆိုလောကဆိုထင်ရှားရှားဖြစ်နေတယ်အဲ့တော့တပိဘူတာလို့ပြောလိုက်ထင်ရှားတဲ့ကိုရှိတဲ့တတ္တဝါလေးဟောတပိပါဏာဆိုတာလေတပိပါဏာဆိုတာထွက်သက်ဝင်သက်ရှိတဲ့ကိုထင်ရှားတဲ့အသက်ရှိဟောဒါကြောင့်မလို့ကျွန်တော်ကအာနာပါဏာဆိုတာပါဠိစကားမှာကျွန်တော်နာကြီးတွေ့လို့ရှိရင်သူကနာငယ်နဲ့သူက exchange လုပ်လို့ရတယ်လေအဲ့တော့အာနာပါဏာလို့ပြောလိုက်တာကအာနာပါဏာဆိုတာကအမှန်ကပါဏာလို့ကျွန်တော်ဒီလိုရေးတာလေအာနာပါဏအမှန်ဒီပါဏကကျွန်တော်ပါသောနာကြီးနာကြီးဒါကကျွန်တော်အသက်ကိုရှူထုတ်တာလားရှူသွင်းတာလားဓမ္မမေရှင်မှတ်မိသေးလားမသိဘူးအာနာပါဏဆိုတာကျွန်တော်ခဏခဏမှားတယ်လေအာနာပါဏဆိုတာရှူသွင်းတာအဲ့တော့ကျွန်တော်ဝင်လေထွက်လေလို့ပြောလိုက်လို့ရှိရင်ကျွန်တော်ပြောနေကြဝင်လေထွက်လေပဲအမှန်ထွက်လေဝင်လေအဲ့ဒါခဏခဏမှားတယ်အဲ့တော့မှတ်တာမှတ်တဲ့နည်းလေးတော့ရှိတယ်အဲ့ဒီမှတ်တဲ့နည်းလေးပြောတော့ဓမ္မဆိုတခါတည်းကောင်းနေဆွဲသွားမယ်ဒါပေမဲ့အဲ့ပြောရမယ်ဥပမာလေးနည်းနည်းလေးကတော့ဟိုစကလုံးလေးကဟိုဟဖြစ်တယ်နည်းနည်းကြမ်းထော်တဲ့သဘောရှိတယ်ပြောတော့ပြောရဟိုဒီဟာလေးကခဏခဏကျွန်တော်မှားတယ်လीအာနာပါနဆိုအာနာကဟာကျွန်တော်ဝင်လေးထွက်လေးဒီလိုပြောတာဟိုအမှန်ကမှတ်ထားခြင်းယင်ကျွန်တော်လူတကိုယ်လုံးမှာဒွါရနေရှိတယ်လीမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ပါးစပ်ရှိတယ်တေချာစဉ်းစားခြင်းအဲ့ဒီ about တွေကအဝင်အထွက်ရှိတယ်။ဥမာမျက်စိဆိုလို့ရှိရင်လည်းကျွန်တော်ကကြည့်လိုက်တယ်ဆိုရင်ဒါကျွန်တော်ခြေကနေပြီးထွက်သွားတယ်လို့ယူဆလို့ရတယ်။အဝင်ဆိုလည်းပဲဟိုက object ကကျွန်တော်မျက်လုံးနဲ့ဝင်ဆိုတော့အဝင်ထွက်ကလေးရှိတယ်။အဲ့ဒီကျွန်တော်ကိုယ်ခန္ဓာမှာရှိတဲ့ about တွေထဲမှာအထွက်တစ်ခုတည်းပဲရှိတာကကျွန်တော်နောက်ဖေးသွားတဲ့ about တစ်ခုပဲထွက်ရှိတယ်။အဲ့တော့အဲ့လိုမှတ်ထားရင်အဲ့တော့နောက်ဖေးသွားတဲ့ about ကိုကျွန်တော် ask လို့ခေါ်တယ်လေ။ ARSERS
ဟုတ်တယ်နော်တောင်ကျွန်တော်ဆဲရမလားအင်္ဂလိပ်ဒီမှာဆိုလေအဲ့ဒါဘာဖြစ်တယ်ညာဖြစ်တယ်ဆိုတာဓမ္မမရှိလို့တီးပြီးသားပါဒီအဲ့တော့ as ဆိုတာကအထွက်ပဲရှိတယ်ကျွန်တော်ကစားတော့ပြီလို့အညင်ကျေးဆွညင်လို့ရှင်ဒီကနေပဲထွက်သွားတာပဲဝင်တယ်လို့မရှိဘူးလေဘယ်မှာဒီတဲ့ကိုပြန်မဝင်ဘူးအထွက်ပဲအဲ့တော့အာနာဆိုတာအထွက်ပဲမှတ်ထားဒါကြောင့်အာနာပါနာဆိုရင်ကျွန်တော်ကအဲ့လိုမှတ်ထားတယ်အဲ့ဘုညာကမရတော့ဘူးလေအဲ့တော့တပါဝကျွန်တော်လိုကွာတော့မဟုတ်ဒါအာဒါအာအာဆိုလို့တော့မယူနဲ့တော့ကျွန်တော်မှတ်ဖို့မှန်ကြီးကိုပြောပြနေတယ်အဲ့တော့အာနာပါနကျွန်တော်လည်းမှတ်နေတာပဲအဲ့ဒါဝင်လေထွက်လေဘယ်ဟာဘာမှမသိတော့တော့ကိုယ့်အကိုကြံဖန်ပြီးတော့ဘယ်လိုဆွဲရမှန်းမသိတော့ဩဒါအာဆိုတော့အာဆိုတော့ကထွက်တာပဲရှိတယ်ဆိုတော့ဒါထွက်လေဝင်လေအဲ့လိုပတ်လိုက်တယ်အဲ့တော့မမ်းမီဘုရားအရေးကြီးတယ်ဒါနီးနေပဲမမ်းဆိုတော့ဒါထွက်လေဝင်လေပြောတာအဲ့တော့ဒီမှာကပါနာဆိုတာကဒီမှာကျွန်တော်ပြောနေတဲ့တပိပါနာဆိုတာကအသက်ရှူတဲ့လူဝင်တာ ਉਹ အသက်ရှူတာကိုသူကပြောတာဒါကြောင့်မလို့ကျွန်တော်တို့ကဒီဒီဗမာကျွန်တော်တို့စောင်းဒီထဲမှာလေငင်းကြတယ်အာနာပါနာထွက်လေဝင်လေအဲ့ဒါတော်တော်လေးကိုဟိုကခေစားလိုက်သေးတာအမှန်စဉ်းစားကြည့်ရင်ကျွန်တော်တို့အမေ့ပိုက်တဲ့ထွက်လာတဲ့ကိုကကျွန်တော်တို့ကထွက်နေနေစားပြီဘာဖြစ်လို့လဲဆိုတော့ဒီဆိုကမယုံမဟုတ်ဘူးတဲ့ကလေးကအပြင်ရောက်တော့မှလှမ်းပြီးတော့အပြင်ကအေးွားတယ်ဆိုတော့လှမ်းပြီးတော့အသက်ကိုရှူရတယ်ရှူရတာနေဝင်လေကနေစတယ်မဟုတ်ဘူးတဲ့တချို့ကထွက်လေကနေစအမှန်ထွက်လေကနေစမင်းအပိုက်ထဲမှာနေတဲ့ခါကျတော့ကျွန်တော်အပိုက်ထဲမှာအချင်းရင်နဲ့နေတဲ့ခါအသက်ကကလေးကရှူတာမဟုတ်ဘူးဒါပေမဲ့လို့ကအထဲထဲမှာနည်းနည်းပါးပါးတော့မျိုးချတာတွေရှိကောင်းရှိမှာပေါ့အဆုတ်ထဲမှာလည်းနည်းနည်းပါးအရည်လေးတွေရှိမယ်အဲ့တော့အမေရဲ့မွေးဖွားရလမ်းကြောင်းကထွက်လာတယ်ဟိုချင်းချင်းလေးထဲမှာဒီကအတင်းတိုးထွက်တဲ့ခါသူ့ရဲ့ရင်ပတ်အဲ့စားအကုန်လုံးနှစ်ထုတ်တာအဲ့ထွက်လေကနေစတာထွက်ရအကုန်လုံးကညှစ်ပြီးထွက်လိုက်တဲ့အခါသူ့ဒီအဆုတ်ထဲမှာဘာမှမရှိတော့ဘူးအကုန်လုံးကမေးရမွေးလမ်းကြောင်းကချင်းချင်းလေးဆိုတော့ကညှစ်ထုံတာကလေးရတဲ့အခါအချင်းချင်းနဲ့ထွက်ချလာတော့အပြင်လဲရောက်တဲ့အခါတော့ဂျော့ကဘာပေါ်ကနေပြီးလိမ့်ကြလိုက်သူခါလဲလန့်ပြန်သွားတော့ခါမှာအသက်ရှိတယ်အဲ့တော့ထွက်လေကနေစတယ်အဲ့ဒါလေးမှတ်ထားအဲ့တော့ဒါမှမဟုတ်လေဒီနီးနဲ့မှတ်ထားရတယ်ဘလိုနီးနဲ့ပဲမှတ်ထားအဲ့တော့ထွက်လေဝင်လေပဲပြောရဒါမဲ့လို့ကျွန်တော်တရားစကားနေသွားရင်ဟာဝင်လေထွက်လေနဲ့ကျွန်တော်ဒီလိုပဲပြောနေကြတော့အဲ့တော့ဟိုစာတင်ထားတဲ့ခါကျတော့တိတိကျကျလေးတိတာတော့ကောင်းတာပေါ့အဲ့တော့ကျွန်တော်ကထွက်လေဝင်လေဒီမှာပါနာဆိုတာတပိပါနာဆိုတာကသူ့ရဲ့ definition ကအပေါ်ကတပိတတ္တာတပိဘူတာမှာပါသွားတယ်အဲ့ဒါလို့ကျွန်တော်ကသဘောပေါက်တိုင်းရင်အဓိပ္ပာယ်ကတိတ်ပြီးတော့ဟိုရှင်းရတာတွေ့ွားတာပေါ့အဲ့တော့ပါနာဆိုတာကဒီထွက်တဲ့ဒီမှာတော့သူကထွက်တဲ့ဝင်တဲ့လို့ပြောတာအမှန်တော့ဝင်တဲ့ရှိတယ်ဝင်ပြီဆိုတော့ထွက်တော့မှာပေါ့လေအတက်ကရှူပြီးတော့ကျွန်တော်အောင့်ထားရင်ဘလောက်အောင်ထားနိုင်လဲအဲ့တော့ when that teaching ထွက်တယ်လဲရှိတယ်ဆိုတော့ထွက်တယ်ဝင်တယ်ရှိပြီကိုထင်ရှားလဲရှိရမယ်ဟောတပိဘူဒါပါသွားပြီအသက်ဇဝိတာလဲရှိရမယ်တပိပါနာဒါကြောင့်လို့ကျွန်တော်က၅ဘာသီလာယူရင်ပါနာတိပါတာဝေရမဏိတိတ်ခါပဲပါနာလို့ပြောလိုက်တာနဲ့အဲ့ဒီတတ္တဝါကြီးကိုထင်ရှားလဲရှိရမယ်အသက်လဲရှိရမယ်အသက်ရှူတာလဲရှိရမယ်ဒါဖြစ်ရင်ကျွန်တော်ကဘက်တီးရီးယားတွေကိုကြည့်ဘက်တီးရီးယားကကိုထင်ရှားသလားဆိုတော့မထင်ရှားဘူး။သူအသက်ရှူလားမရှူလားဘက်တီးရီးယားတွေဗိုင်းရပ်စ်ကျွန်တော်တို့မသိဘူး။သူကပွားတော့ပွားတယ်။အဲ့တော့ဒီဘက်တီးရီးယားတွေကိုကျွန်တော်အန်တီဗိုင်းနဲ့တတ်လိုက်လို့ရှိရင်ဘာမှဆရာဝန်တွေမှအကုသို့မဖြစ်ဘူး။ဒါဆိုတပိပါနာအုပ်ရှိတယ်မှမပါလို့ဒါလေးနဲ့ရှင်းလိုက်ရင်အားလုံးကရှင်းတာအခုဘ누구ပဲသွားမမေးအားအတူတူပါပဲဒါကတော့ intention ပုံမှာမူတည်တာပဲဆရာဝန်ဆရာကတော့လူအသက်ကိုကယ်ဖို့ပဲဒီ virus တွေ bacteria တွေသတ်ဖို့အတွက်ကိုအာယုံမထားတဲ့ကြောင့်ကိုအားဒါအခုတော့မဖြစ်နိုင်ပါဘူးလို့ဖြေတဲ့နည်းရတနည်းအပြီးမှနည်းနဲ့ဖြေမယ်ဆိုရင်ဒီ definition ကိုထောက်ပြီးချင်းအားဖြင့်ကျွန်တော်ကငရဲမကြကဲဒါဖြစ်ရင်ကျွန်တော်လူတွေကတရေကိုသွားတတ်ကဲတရေဟာအသက်ရှိတယ်ထားကိုထင်ရှားမရှိတရေကိုကျွန်တော်ရှာလို့လည်းမရတရေကိုဓာတ်နဲ့သွားထုတ်လည်းမရတဏှာနဲ့ပြစ်လို့လည်းမရတရေကိုတတ်မယ်ဆိုရင်ကျွန်တော်ကနာမည်ရာရှိရင်ရှိမယ်ကျွန်တော်ပါဏာတိပါတာမကြဘူးလို့ပြောလို့ရပေါ့ကိုမှထင်ရှားမရှိအဲ့ဒါလို့ပြောမယ်ဆိုရင်ဒီအိဒိပယ်လေးကဒီမှာရှင်းသွားပြီအဲ့တော့ဆရာဝန်နေဒီဘာနဲ့တိုက်တာငရေကြီးလားမကြီးလားဆိုတာဒါလေးနဲ့ရှင်းလိုက်တာနဲ့ပြီးသွားပြီတဲ့တာဘီပါနာဆိုတာတာဘီပါနာရဲ့အတိပ္ပယ်ကအပေါ်ဟာနှစ်ခုပါရမယ်နော်အသက်ဇီဝိတာလည်းရှိရမယ်ကိုယ်ဟာလည်းထင်ရှားရှိတယ်ဒါကြောင့်မလို့ကျွန်တော်တီကောင်ဆိုလို့ရှိရင်ကိုယ်ထင်ရှားတယ်တော့ကျွန်တော်ကဂါဒနီလုပ်နေခါတိမ်မင်းလေးကပို့ကြတာတီကောင်လေးကခါပြတ်သွားတယ်အသေးဝါးတယ်ဆိုရင်ဒါကတော့ကိုယ်က intention မရှိတော့လည်းပဲပါနာတိပါတာကံတော့ချသွားတာပဲဟိုအကုသို့ကနဲနာနဲမှာဒါကိုပြောတာလေအဲ့အဲ့လိုမျိုးတွေပေါ့အဲ့ကိုယ်ထင်ရှားလည်းရှိရမယ်အသက်လည်းရှိရမယ်အသက်လည်းရှူတဲ့ပုံကိုယ်တွေကို
ကျွန်တော်တို့ကတတ်မိတယ်ဆိုတော့ဒါငရဲကြည့်တာဗောအဲဒါကြောင့်တတ်ပြီးပါနာဆိုတွက်တဲ့ဝင်တယ်လည်းရှိရမယ်တဲ့ဟောတတ်ပြီးမနှုတ်တာအလုံးစုံသောတတ်မန်အဲ့တော့မနှုတ်တာမနှုတ်တာလို့ခေါ်ရတယ်ကျွန်တော်ကအဲ့ဒါလေးတပူးတူတာကျွန်တော်ဟောတတိထားဖို့ကောင်းတယ်ကျွန်တော်ကသိတော့သိတယ်မနှုတ်တာဆိုတာလူပဲဒါပဲလေကျွန်တော်ကသိတာဒါပဲလို့အပိဓမ္မာတွေသင်တဲ့အခါကျတော့ तू ဒီလိုမဟုတ်ဘူးလေအပိဓမ္မာဆိုတာကအသေးစိတ်ကိုတစ်ခုချင်းကို तू ကတစ်ခါရဲဟိုထဲတဲ့ဝင်ဝင်သင်တယ်ဆိုတော့ကျွန်တော်ကဘာလဲမနှုတ်တာဆိုတာဟောမနှဆိုတာစိတ်မနှဆိုတာဒီမှာစိတ်တဲ့ရေးထားတယ်ဩတဏ္ဏဆိုကောင်းမြတ်တော့အဲ့တော့မနှုတ်တဏ္ဏအမှားတော့အဲ့တော့ဒါကိုမနှုတ်တာလို့ပဲခေါ်လိုက်တာပေါ့မနှုတ်တာဆိုတာကောင်းမြတ်တော့စိတ်ရှိတယ်ဆိုတဲ့အဓိပ္ပာယ်ကဟိုကျွန်တော်တို့ကအမြဲတမ်းစိတ်ကောင်းရှိတဲ့လူမှမနှုတ်တာခေါ်တာမဟုတ်ဘူးကောင်းမြတ်တော့စိတ်ရှိတယ်လို့ပြောတဲ့အဓိပ္ပာယ်ကအဲ့ဒီပုဂ္ဂိုလ်တွေကတခါတည်းကကောင်းတာကိုလုပ်ရမယ်ကုသိုလ်လုပ်ရမယ်ဆိုတဲ့စိတ်ကလေးကဝင်ဝင်လာလို့ကျွန်တော်တို့ကမနှုတ်တာလို့ခေါ်တာနောက်ရှေ့ပိုင်းကြလို့ရှိရှေ့လာမဲ့ကျွန်တော်ဟိုဒီမှာဆိုရင်ပုံပိုင်းနေမှာဆိုလို့ရှိရင်တရိษံကိုဘာကြောင့်တရိษံလို့ခေါ်ရတယ်ဆိုတော့လာဦးမှာအဲ့တော့အခါကျတော့မှာဟာငါတိတာလေးတည်းကငါတိတယ်လို့လည်းမတိတာရဲ့အများကြီးပါလားဆိုတော့ကျွန်တော်အဲ့ဒီမှာတိမှာလေအဲ့တော့မနှုတ်တာကိုဘာကြောင့်ခေါ်လဲဆိုရင်ကျွန်တော်ကကုသိုလ်ကောင်းမှုလုပ်ရမယ်ဆိုတဲ့ကောင်းမြတ်တဲ့စိတ်ကလေးဟာမကြမကြရှိတတ်လို့ကျွန်တော်တို့မနှုတ်တာလို့ခေါ်တာဩတိတာအဲ့တော့တတ်ပြီမနှုတ်တာဟုတ်ပြီအော်အရိယာမှာလည်းနှစ်ဦးရှိတယ်အရိယာတိခနဲ့အတိခလေကျွန်တော်တို့ဒီအတိခဆိုတာကျင့်စရာမလိုတော့ဘူးတိခဆိုတာကတကျင့်နေရတဲ့ပုံကိုယ်ကြီးဟောအရိယာဆိုတာမြတ်သောပုံကိုယ်ပေါ့ဟောဒါလေးတွေကကျွန်တော်တို့ပုံကိုယ်အကြောင်းသင်ရမှာဆိုတော့သူတို့ရဲ့ definition လေးတွေကျွန်တော်အရင်လေ့လာတယ်ဟောတိခနဲ့အတိခဘာဖြစ်လို့ကျွန်တော်ကတိခလို့ခေါ်တာတိခဆိုတာကျင့်တာအဲ့တော့ကျင့်နေရတဲ့ယဟန္တာမဖြစ်သေးရင်ဒါကျင့်နေတဲ့ပုံကိုယ်လို့ပဲခေါ်တာပေါ့ကျွန်တော်တို့ဓမ္မမိတ်ဆွေတို့လည်းဒါကျင့်နေရတဲ့ပုံကိုယ်တွေပဲပေါ့ဒါကြောင့်ကျွန်တော်တို့ကဟိုတရားဓုမရသေးတော့ကျွန်တော်တို့ပုထုရှင်လို့ခေါ်တာပေါ့အဲ့တော့တိခာ၃ပါးဆိုတာလေအတိတိလအတိစိတ်တအတိပညာအဲ့ဒီတိခာ၃ပါးကိုကျင့်နေရစဲမလို့အဲ့ဒီပုံကိုယ်ကိုကျွန်တော်တိခာလို့ခေါ်ရတာအမှန်ဒီတိခာဒီတိခာကနေလာတာတိခာဆိုတာကျွန်တော်အကျင့်၃ပါးကိုကျင့်နေရစဲမလို့အဲ့ဒီပုံကိုယ်ဟာဒါယဟန္တာမဖြစ်သေးတဲ့ပုံကိုယ်ပေါ့သောတာပန်ဖြစ်မယ်တရာဂံဖြစ်မယ်အနာဂံတို့တိခာအတ္တိခကြတော့တိခ၃ပါးကိုကျင့်ပြီးတဲ့ပုဂ္ဂိုလ်မလို့ကျွန်တော်တို့ကသူ့ကိုအတ္တိခခေါ်တယ်။တနည်းအားဖြင့်လည်းကျွန်တော်ကအရဟလို့ခေါ်တယ်။အရဟံ။အရဟံဆိုတာလည်းဒိဗ္ဗေတွေအများကြီးသူကဘာသာပြန်ကြပါတယ်။ဒါပေမဲ့လို့ဟိုနေကျွန်တော်သိထားမှာက32ပုံမှာရှိတဲ့တတ္တဝါတွေလူတွေနတ်တွေမြမာတွေအားလုံးတည်းမှာပူဇော်ရှ िख ိုးခံတိုက်တဲ့ပုဂ္ဂိုလ်အရဟံလို့ခေါ်လိုက်တာလေ။ဟောဒါလေးကျွန်တော်သိထားအခြေခံလေးတွေပေါ့။အဲ့တော့ကျွန်တော်တို့ပုထုရှင်ဆိုတာလာအောင်မယ်။အဲ့ပုထုဇနာပုထုဇနာ ਨੇ လာတယ်လေပုထုဇနာဆိုပုထုဆိုတာအပြားပြားတော့တဲ့ဇနကဆိုတာဖြစ်စေတတ်တာအဲအဲ့တော့ပုထုဇနာဆိုတာအမျိုးမျိုးသောအပြားပြားတော့ကုသိုလ်အကုသိုလ်တွေကိုဖြစ်စေတတ်လို့ပုထုဇနာအဲ့တော့ခုနမနှုတ်တာကြတော့ဘာกว่าလဲဆိုတော့မနှုတ်တာကတော့သူကတခါတလေကုသိုလ်ကောင်းမှုလုပ်ရမယ်ဆိုတာကိုသိတဲ့စိတ်ရှိတဲ့ပုံကိုကျွန်တော်မနှုတ်တာခရောဒါတွေကတော့အဓိပ္ပာယ်တော့တူတူနီးပါးတော့ပါပဲအဲ့တော့ပုထုဇနာဆိုတာကကျွန်တော်တို့ကများသောအဖြစ်အပြားပြားသောကုသိုလ်အကုသိုလ်တွေကိုရံခံရခံလုပ်တတ်လို့ကျွန်တော်တို့ကိုပုထုဇနာလို့ခေါ်ပါတယ်ဒါကြောင့်ကျွန်တော်ဟိုတော်တော်ကျွန်တော်နောက်သေးတယ်လေကျွန်တော်ကဘာမှစာမွေးမဖြေစရာမလိုဘူးနေဝတိခနာတိခကျွန်တော်တိခလည်းမဟုတ်ယန္တာလည်းမဟုတ်သောတာပန်လည်းမဟုတ်ကျွန်တော်အနာရိယအရိယလည်းမဟုတ်ပုထုဇနာနော်ကလည်းအပုရုဇနာဆိုတော့ကျွန်တော်ကဟိုကတော့ကျွန်တော်ဟိုဟိုနေပေါ့အလျှော့နောက်နေတော့ကျွန်တော်ပြောသေးတယ်လေအဲ့ဒါကုသိုလ်ကောင်းမှုကိုပြည့်တတ်တဲ့လူတွေကိုကျွန်တော်ပုထုရှင်လို့ခေါ်ပါတယ်တဲ့အဲ့တော့အခုပုဂ္ဂလဖေတာအကြောင်းကိုပြောရမယ်ဆိုတော့မြတ်စွာဘုရား32ပုံမှာရှိတဲ့တတ္တဝါတွေကိုအားလုံးက12မျိုးပဲရှိတယ်တဲ့အဲ့ဒါလေးကိုကျွန်တော်ကသိထားအဲ့တော့ကျွန်တော်က12မျိုးဆိုတာကတော့ဒီမှာကျွန်တော်ကြည့်လိုက်ဆိုအရိယာ6ယောက်လေးမကြနေတဲ့ပုဂ္ဂိုလ်က4ယောက်ခိုကြပြီးတဲ့ပုဂ္ဂိုလ်က4ယောက်ဆိုတော့အလုံးအရိယာ6ယောက်ကျွန်တော်ပုထုဇဉ်က4ခုရှိအဲ့ဒါဒီမှာကျွန်တော်ဒုတုဒွတိတဲ့အဲ့ဒါဒုက္ခတိအာဟိပုဂ္ဂိုလ်တွေပေါ့ဒီမှာလေကျွန်တော်ဒုက္ခတိအာဟိဆိုတော့ဒီအကုသလဝိဘက်ကဥပေက္ခတန်တိရဏလေးကိုစိတ်ယူထားတဲ့ပုဂ္ဂိုလ်တွေကပါရီလဲဆိုရင်ငရဲတရိစ္ဆာန်ပိဋကအတုယကေအဲ့ဒီမှာကြနေတဲ့ပုဂ္ဂိုလ်တွေကိုကျွန်တော်ဒုက္ခတိအာဟိလို့ခေါ်တာဒုက္ခတိအာဟိကြတော့လူဖြစ်တယ်လူဖြစ်ပေမဲ့လို့ तू อ่ะချို့တက်လာတယ်။မွေးရပါချို့တက်တယ်။မျက်စိကန်လာတဲ့စကားမပြောနိုင်ဘူးစကားဖြစ်တဲ့အားတဲ့
နောက်ပြီးတော့ကနှပုံးတကဆိုတာကယောက်ျားမဟုတ်မိန်းမမဟုတ်ဒါဒီကျွန်တော်ရှေ့ပိုင်းမှာလာတော့မယ်အဲ့တော့အချမ်းပြင်းအားဖြင့်သူကတိအားဟိဆိုတာကဒီကျွန်တော်တို့ဒီမှာမှာရေးထားတယ်ဆိုသူဆိုတာလေသူကတိအားဟိဆိုတာကလူတော့လူပဲဒါပေမဲ့လို့ तू ကအဲဒီသူ့မှာချုံရင်းချက်တွေပါလာတဲ့ကြောင့်ဒီဘွားမှာတော့တရားသူမရတော့ဘူးအဲ့တော့ကျွန်တော်တို့ဒီနိုင်ငံမှာဆိုအများကြီးတွေ့တယ်လေမွေးရပါလေးနေတော့သူတို့မွန်ဂိုစစ်လေးရှိတယ်ကျွန်တော်တို့ကဆန်ရီပီပေါ်စီနဲ့မွေးလာတာရှိတယ်အဲ့လိုဟာတွေရှိတယ်ကိုရင်ကတွေချိုးတက်လာတဲ့ပုံပေါ်ဆိုရင်သူပြီးခဲ့တဲ့အတိတ်ဘဝအကုသိုလ်တွေပါလာလို့လူတော့လာဖြစ်တဲ့ကံပါလာတယ်ဒါပေမဲ့လို့အဲ့လိုလေးတွေချိုးတက်လာတော့အဲ့ဒီပုံပေါ်ဒီမှာအကုသိုလ်ကရှိလာတဲ့ကြောင့်သူတို့ကဒီဘဝမှာတရားထူးမရဘူးတဲ့နောက်တစ်ခါပုံပန်းကြရင်တွေ့လိုက်ပုံမယ်အဲ့ဒီသူဂတိအဟိတ္တမှာအတ္တညတ္တယူပဖြစ်မှာပါတယ်ကျွန်တော်ကားမှာလာရင်းနဲ့ကျွန်တော်ဇနီးနဲ့ဆွေးနွေးလာတယ်ဗာလေအတ္တညတဆိုတည်တာသူအတ္တညတဆိုတာကမြမဖြစ်သွားပြီးတော့ဘက်နဲ့ဘက်နဲ့ဒီသူကတိအာဟိပဋိသင်တွေတွားယူရတာလေဆိုတာသူကကျွန်တော်မေးတယ်အဲ့တော့ဖြစ်ပုံဖြစ်နေရတယ်ဟောတမထကိုလှုပ်လို့ရှင်ဓမ္မမိတ်ရှင်ကိုတတိထားရတယ်ဆိုတာလေဟိုကျွန်တော်ကတော့တမထမကောင်းဘူးပြောသလိုဖြစ်နေမှာဆိုလို့သဘောပေါက်အောင်တော့ကျွန်တော်ပြောပြချင်တာကသမထရီအာထုံလို့ကောင်းလာတယ်ဆိုတော့ပထမဇန်ရလာပြီဒုတိယဇန်ရတတိယဇန်အရှေ့ရမတတ်နိုင်ဘာလို့မတတ်နိုင်လဲဆိုတော့ तू ကဇန်ရဲ့အင်းငိမ့်တဲ့သဘောတဘာဝကိုလည်း तू ကတိလာတယ်ဒီကြားထဲမှာလည်းပဲခုနကလိုပေါ့အပိညာလေးတွေတွဲတွဲတွဲနဲ့ပါလာတဲ့ခါကျတော့ तू ကရှေ့ခွန်ရဲ့နောက်ခွန်ရဲ့ကလေးတွေ तू ပြောနိုင်တယ်အဲဒီတယောက်ကဘာဒီဖြစ်ဆိုပြောနိုင်တော့ तू ကအဲ့ဒီမှာလည်း तू ကသူခါတဲ့အားရကြာပြီးတော့သမထရီနင်းလို့ဆရာနေရလည်းဝေးကွာတယ်ကိုဟာကိုပဲတခါတဲ့သမထရီလှုပ်လာလှုပ်လာတဲ့ခါကျတော့ယူပါဝါစရဆံ၅ဆံစလုံးရလာရလာသူကဘယ်လိုဖြစ်လဲသူကစိတ်ကူးပေါ်လာဟာငါးပေါင်ငါအာတိထုတ်လာတာတော်တော်ဟုတ်နေပြီပဲတကယ်တမ်းပြန်စဉ်းစားကြည့်တော့ငါတို့တွေ30ပုံကျင်လည်နေတာကရုပ်နဲ့နာမ်နဲ့ရှိတဲ့ထက်မှဒီနာမ်ကဥဆောင်လို့ရုပ်ကလိုက်လို့နေရတာတကယ်လို့များနာမ်သာမရှိလို့ရှင်ဘလောက်ကောင်းမလဲသူကတော့ကြည့်နော်အခု तू ကကျင်လာတာကယူပါဝါစ၅ဆံရောက်နေပြီနော်ယူပါဝါစဒီ၅ဆံရပြီဆိုတော့ဒီပုဂ္ဂိုလ်ကဒီဘဝမှာတိဟိတ်ပေါ့တကယ်ကိုထူးခဲ့တဲ့ပုံကိုတမထတွေအားထုတ်နေလို့သူကယူပါဝါစပ္ပံငါ့ကိုရနေပြီရရင်သူကစိတ်ကူးပေါ်လာတာကငါကဒီစိတ်တွေနာမ်နဲ့ယုံနဲ့ရှိတဲ့တမ်းမှာကဲလို့ကနာမ်မရှိလို့ရှင်အားလုံးကရှင်းနေပြီအခုကအကုန်လုံးကနာမ်ဖြစ်လို့ယောက်ကလိုက်လို့နာမ်ဖြစ်လို့ယောက်ကလိုက်လို့အကုန်လုံးပြဿနာတွေရှုပ်နာမ်မရှိရင်ကောင်းမှာပဲဆိုလို့စိတ်ကူးပေါ်လာတော့ဟာဒါဟုတ်တယ်ဆိုတော့သူကသူ့စိတ်ထဲမှာနာမ်မရှိခြင်းနဲ့အာတိတာပေါ်လာတယ်အဲ့တော့ဒီခါကျတော့ဆူတောင်းတယ်ဖြစ်လျာဘဝဒီမှာနာမရှိရပါလို့ဤနာမရှိရပါလို့ဤအဲ့ဒါကိုပဲ तू ကအာတိတဆွဲလာတဲ့အခါကျတော့ဒီဘဝမှာယူပါဝဆ၅ဆံရတိဟိပုဂ္ဂိုလ်ကြီးဟာသေလဲသွားရော तू ရဲ့အကျင့်ကလွန်သွားတဲ့အတွက်ကြောင့် तू ကနာမရှိတဲ့ဘဝကို तू က attach ဖြစ်လာတဲ့အခါမှာတိုင်းဆိုမြမာတော့ဖြစ်သွားတယ်သူကတိအဟိဒီဟာဥပိ္ပကတန်းရင်းနေပြီအာတိညာတပုံရောက်သွားတာအဲ့ဒီလူကတော့ကြီးစွာသောဆုံးရှုံးခြင်းပဲဘာမှပြန်ပြအဲ့ဒီအတ္တညတာပြမပုံရောက်သွားပြီလို့ရှိရင်ဒီလူကအောက်ကိုပြန်ပဲဆင်းဖို့ပဲရှိတယ်လူပုံတော့တန်းဆင်းငရဲပြီတော့ဘာလို့တန်းမဆင်းဘူးလူပုံကိုအရင်ပြန်ဆင်းအဲ့ဒီကမှဆက်ပြီးတော့သူပြန်ကောင်းရင်လည်းကောင်းပေါ့မကောင်းရင်လည်းအောက်ကိုဆက်ဆင်းနိုင်တယ်တဲ့အဲ့တော့ဘလောက်အသေးနာဖို့ကောင်းလဲဆိုတော့ယူပါဝဆဆန်၅ခုကြီးကိုရတာအောင်လုပ်ပြီးတဲ့အခါကျတော့မှသူကဒီလူဘဝသေလိုက်တဲ့အခါကျတော့မှဥပိ္ပခသန္တိရဏစိတ်ဟဲ့ဒီအာဟိကုသလပဲဥပိ္ပခသန္တိရဏစိတ်ကိုယူပြီးတော့မှသူကအတ္တညတာဖြစ်ရတယ်။ရောဟိုကျွန်တော်ဇနီးကမေးတာကဘယ်လိုလုပ်ပြီးတော့ဒီမြမကြီးကဒါကိုသွားပြီးတော့ပဋိတန်ဒီစိတ်ကိုယူတယ်လဲမဟုတ်ဘူး။လူဖြစ်နေတဲ့အချိန်မှာတုန်းကဆိုတော့တိဟိတ်ပဲ။ယူပါဝစာဘုံ၅ဘုံကိုရောက်တယ်။ရောက်ပြီးတဲ့အခါသူ့ရဲ့အစိတ်ထဲမှာဖြစ်လာတဲ့အာတိတနာမရှိတဲ့ဘဝကိုသူကမျောကိုတဲ့အတွက်ကြောင့်မလို့ဒီလူဘဝလည်းတည်သွားရောဟဲ့ဒီကအာဟိကုသလပဲဥပိ္ပခတန်တိရဏစိတ်ကိုဆွဲပြီးတော့အတ္တညတပြမဖြစ်သွားတာ။အဲ့တော့မြမဖြစ်လို့ဒီတရားနေပြီးတော့ဒီဥပိ္ပခတန်တိရဏဖြစ်နေတဲ့လူကနေပြီးတော့မြမအတ္တညတကိုတော့ဘယ်လိုမှရောက်တာမဟုတ်ဘူးလေ။အဲ့ဒါလေးကိုကျွန်တော်ကနည်းနည်းလေးသဘောပေါက်ထား။အဲ့တော့အဲ့ဒါကိုပြောတယ်။အဲ့တော့ဒွိဟိတ်ဒွိဟိတ်ဆိုတာကတော့ကျွန်တော်လူပေါ့ဒွိဟိတ်နဲ့တိဟိတ်လို့ပြောရင်ကျွန်တော်လူပဲလူလို့ပြောလိုက်တယ်နဲ့ကျွန်တော်ရှေ့ထဲမှာဒိုင်းနေဆိုရင်ဒီမဟာဝိပ္ပရှိခုကိုပဲစဉ်းစားရတော့ဒီဟာကကျွန်တော်သိထားရမယ်နော်ဒီအာဟိတ်စိတ်တွေကပဋိတန်တွေကိုပေးတဲ့စိတ်တွေအဲ့တော့ဒီအကုသလဝိပ္ပမှာကအကုသိုလ်သွားတယ်ဆိုအပယ်လေးပုံကျွန်တော်သိပြီဒီကအာဟိတ်မှာကုသလဝိပ္ပကလေးဖြစ်တဲ့တကြောင်မလို့သူကတော့လူဖြစ်မယ်ဒါလူချိုးလူကန်းပေါ့ခဏကျွန်တော်ပြောတယ်နတ်ဒီမှာလည်းပဲကျွန်တော်ဒီ
ဒီဒီကျွန်တော်တို့ဝိနိပါဒနတ်ဆိုတာရှိသေးတယ်အဲ့ဒါလည်းနောက်ပိုင်းကျရင်ကျွန်တော်လာမယ်ဒီယုတ်ကစိုးတွေဗာဒီပေါ့အဲ့ဒီဟိုနေပေါ့ဝိနိပါဒဆိုတော့ကျွန်တော်38မိနစ်အဲ့ဒါသူတို့ကစတုမာရိနတ်တွေအခိုင်းစေပေါ့စတုမာရိတဲ့နတ်တွေကဘာလို့ပို့ဆိုတော့အကုန်လိုက်လို့ပေးရတယ်ကျွန်တော်သူတို့ကြတော့လည်းပဲသူကနေအာဟိနဲ့ဟိုနေပဋိတန်တွေယူပြီးတော့ဖြစ်သွားတဲ့ပုံကိုယ်ကြီးအဲ့တော့ဒီမှာကျွန်တော်တို့ကလူလို့ပြောလိုက်ပြီဆိုရင်ကျွန်တော်ဟဲ့မဟာဝိပက်ကိုပဲတွားရတယ်အဲ့လူမှနှစ်ခုရှိတယ်ဒုဟိတ်နဲ့တိဟိတ်ဒွိဆိုလို့ရှိရင်ညာနာဝိပယုတ်ရှိတဲ့ပုံကိုယ်ကဒွိဟိတ်တယ်ညာနာတမ်းပြုတ်ရှိတာဒီမှာ၄ခုဒီမှာ၄ခုဆိုတော့၈ခုပဲအဲ့တော့ညာနာတမ်းပြုတ်ရှိတာ၄ခုညာနာဝိပယုတ်က၄ခုအဲ့တော့အဲ့ဒီညာနာဝိပယုတ်ရှိတဲ့သူကတော့လူတွေကတော့ကျွန်တော်တို့လူပဲကိုယ်ငါတွေပဲပြည့်စုံတယ်ဒါပေမဲ့သူတို့ကပဋိသင်္ဍေယူတဲ့ခါမှာညာလေးမပါလာတော့ညာနာဝိပယုတ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီပုံကိုယ်ကလည်းဒီဘဝမှာတော့သူတို့တရားသူလုံးဝမရစံနေလည်းမရနိုင်ဘူးပါတရားကဘလောက်ပဲတရားအထုအထုတမဲ့ तू ကရှေးဘွားတွေတက်ကတော့ပါနေရပါသွားတာပေါ့အဲ့တော့မဟာညာနာတန်ပြုတ်ရှိတဲ့လူကပါကျွန်တော်တိဟိတ်အဲ့ဒီတိဟိတ်ကလည်းတရားအထုမှ तू ကရတာမရရင်တရားအမထုံ तू ကလည်းမရဘူးအဲ့ပြောချင်တဲ့တိပြကျွန်တော်ကဒီဘွားမှာဒါနတွေပဲလုပ်တယ်အလှူတွေပဲလုပ်တယ်ဘာတွေပဲလုပ်တယ်ဆိုလို့ဒီဘွားမှာကိုယ်ကလည်းဒွိဟိတ်ဖြစ်နေတယ်အလှူတွေပဲလုပ်တယ်ဆိုရင်နတ်တော်ဖြစ်မယ်အလှူဒါနကြောင့်နတ်မှာလည်းပဲဒွိဟိတ်နတ်တွေအများကြီးရှိတယ်လေပြမာဒီမှာလည်းပဲဟိုပြမာအားတိဟိတ်တယ်အဲ့ဒီကအတင်ညတာကလွဲလို့ရှင်အဲ့တော့နတ်ဖြစ်ပြီးတော့ကနတ်ပြီ6တတ်မှသွားပြီးဒွိဟိတ်နတ်တွေဖြစ်နေတာပေါ့အဲ့ဓမ္မမိဆိုလို့စဉ်းစားကြည့်လေကျွန်တော်လှူတယ်တန်းတယ်ဆိုတော့ဗမာပြည်ရဲ့လူတွေမှာလှူတာမဟုတ်တာဟိုအမေရိကကမှလှူနေတာဘီလီယံနာတွေလေဘီလီယံနဲ့ကိုချီလှူနေတဲ့လူတွေရှိတာပဲအဲ့တော့သူတို့တွေကအယူအဆခရစ်ယာန်တွေဘာလို့ဘာပဲဖြစ်ဖြစ်အလှူဒါနရဲ့ကုသိုလ်ကြောင့်ဒီပုဂ္ဂိုလ်တွေကသိလို့ရှင်နတ်ပြည်တော့သွားနိုင်ကြတယ်ဒါပေမဲ့သွားလို့ရှင်သူတို့ဒွိဟိတ်နဲ့သွားမှာအတွင်းနဲ့သွားခါသူတို့ကဟိုမှာရှောက်လဲပြီးတော့အဲ့ဒီမှာပျော်ပါပြီးပြီးတယ်သူတို့ပြန်ဆင်းမှာကျွန်တော်တို့ဒီမှာအယူမှန်တဲ့ပုံကိုယ်တွေကြတော့အလှဒါနလည်းလုပ်မယ်အလှဒါနကြီးပဲလုပ်မယ်ဆိုရင်သူလည်းတွေးရင်လည်းသွားမှာပဲအဲ့တော့အရေးကြီးတာကတိဟိတ်ဖြစ်ဖို့ကအရေးကြီးတာဒါကြောင့်ကျွန်တော်ကလှူတာတန်းတာမလုပ်နိုင်ဘူးလို့ဒါပေမဲ့လို့တိဟိတ်ကိုဖြစ်စေနိုင်တဲ့အခုလို့စာပေသင်ကြားတယ်ကျွန်တော်သင်တန်းတွေတက်တက်ပြီးဒီမှာလေ့လာဆိုအဲ့ဒါတိဟိတ်ဖြစ်မယ်အကြောင်းရင်းကဒါကြောင့်စာသင်ဖို့အသက်အရေးကြီးတယ်လို့ပြောတာလေအဲ့ဒါကြောင့်ကျွန်တော်တို့ကဒီမှာတိဟိတ်ဆိုတာတို့ရှိပါတယ်တဲ့အဲ့တော့ကျွန်တော်ပုထုရှင်ထဲမှာဆိုရင်၄ဦးရှိတယ်ဒုက္ခတိအာဟိတုက္ခတိအာဟိဒွိဟိတ်တိဟိတ်ဆိုတော့အားလုံးပေါင်းလိုက်12ဦးရှိပါတယ်တဲ့အဲ့ဒါကြောင့်လေကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့ဟိုပြောတယ်မလားဒီပုဂ္ဂိုလ်12ဦးရှိတော့မေတ္တာပို့တာ၄နည်းလေဒီမှာမရှိလို့မှတ်မိသေးလားမသိဘူးမေတ္တာပို့နည်းက၄နည်းရှိတယ်ဒါအဝအချင်းချုပ်ပေါ့တာဝိတ္တတာဝေယဟွန်တုတာဝိတ္တရာအပြာပိစ္ဆာဟွန်တုအနိကာဟွန်တုသူခိအတ္တနပရိယံဆိုမိတာပုံကြီးက၄နှစ်ရှိတယ်လေ၄နှစ်ရှိတော့ပုပ်ကွာ12ယောက်ပုပ်ကွာ12ယောက်နဲ့မြှောက်လိုက်လို့ရှင်အားလုံး48မိတာပိုးတဲ့မိတာပိုးတဲ့နေရာ48ဒါအရဆင်မြင်တာလို့ကျွန်တော်ပြောလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီ48ကိုအရဆင်မြင်နိုင်တဲ့မြှောက်တဲ့ခါမှာ480ဖြစ်သွားတယ်အဲ့ဒီ480နဲ့ခုန original 48နဲ့ပေါင်းတဲ့အခါကျတော့ကျွန်တော်928မြစ်တယ်ဆိုတာ928တယ်မြစ်တာဆိုတာကဒါလေးမြစ်တာအစ်စ်928ဒါအောင်ကျွန်တော်ငယ်ရောမပြောလိုက်ကျွန်တော်ဟာတဲ့ကြီးစားစားရေးတဲ့အခါကျတော့ဟိုမလီငါမြစ်တာမင်းပေါ်မှာထားတာ1500တော့မင်းမိဘ928ငါသူတို့တဲ့300တော့များတယ်ဆိုတော့ဟိုကစာမတင်ထားတဲ့ comment လေးကဟုတ်တာပဲဆိုလင်းတော့လိုက်ပြီးပါလေအဲ့ဒါသိထားမယ်928ဆိုတာမြစ်တာအစ်စ်1500ဆိုတာကိလေသာတွေဟာတွေနဲ့ယောပါယောညွန့်နေတဲ့ဟာမလို့အဲ့တော့928ကဒီလိုရပါတယ်အဲ့ဒီပုပ်ကို12ခုကိုမူတည်ပြီးတော့လေကျွန်တော်ရပါတယ်အဲ့တော့ဒါလေးကကျွန်တော်ကဟိုပုပ်ကိုအုပ်စုတွေပြောတော့မယ်ဒါလည်းခုနကျွန်တော်ပြောခဲ့တိုင်းပဲဓမ္မမိစ္ဆာတို့သိသွားပြီလေဒုဆိုတာကဒုက္ခတိအာဟိတ်တဲ့အဲ့တော့သူကအကုသလဝိပက်ဥပေက္ခတန်တိရဏကျွန်တော်တန်တိရဏနှစ်မျိုးရှိတယ်နော်ဓမ္မမိစ္ဆာတို့ဒီဘက်မှာအဲဒီဒီအဟိအကုသလဝိပမဥပေက္ခတဏှိနာရှိတယ်လို့အဟိကုသလဝိပမလည်းဥပေက္ခရှိတယ်ဒီမှာသောမနတလည်းရှိတယ်သောမနတကပေတော်မှကျွန်တော်ပဋိသင်္ဍေစိတ်ကိုမယူဘူးဥပေက္ခပဲယူရတယ်လေအဲ့ဒါလေးတော့ကျွန်တော်ချက်မှတ်ထားမှာပေါ့အဲ့တော့အကုသလဝိပဥပေက္ခတဏှိနာစိတ်ယူတဲ့ပုံကိုယ်ရအပယ်လေးပုံသားတွေတဲ့ဇာမက်ဖို့ဘလို့မှမရပါဘူးတဲ့ဟိုမှာပြထားတယ်လေဩသူကဒီအဟိတ်တဲ့အဲ့တော့သူကအဟိကုသလဝိပ္ပဥပေက္ခတန်တိရဏဒီဒုတိယအုပ်စုကဥပေက္ခတန်တိရဏနဲ့သူကယူလိုက်တဲ့အခါမှာလူရောဖြစ်လာတယ်တဲ့မွေးရပါကိုရင်ကချို့တဲ့သူတွေအဲ့တော့နတ်အနေစားလေးတွေဒါရီကအခုကအကြမ်းမြင်းပဲကျွန်တော်ကယင်းနှစ်အောင်ပြောပြထားတယ်ရှေ့လာမဲ့
အပိုင်းကြံဘုံပိုင်းဆိုတာအဲ့ဒီကြတော့မှကျွန်တော်အတိအကျဒါဖြင့်ဝေးရပါကိုရင်ကချိုးတဲ့လူတွေဘယ်လိုတွေလဲဆိုတာအဲ့တော့မှလာတော့မှလေအခုနေရတော့ဓာတုအခမ်းမဆိုင်သေးတော့ကျွန်တော်အကြမ်းမဲပြောပါတယ်အဲ့ဒီပုံပုံတွေကလည်းပဲဘယ်လိုမှတရားထူးမရပါဘူးဒါကြောင့်မလို့ကိုယ့်ရဲ့အသားသမီးတွေဘာတွေတမဒီလိုပါလာတယ်ဆိုလို့ရှိရင်မိဘတွေကတိတားတယ်အော်ဒီကလေးဟာငါ့ရဲ့တာသမီးဟာပြီးခဲ့တဲ့အတိတ်ဘဝကြောင့်ဒီလိုဖြစ်လာတယ်ဆိုရင်သူ့ကိုနောင်ဘဝမှာအ ਨੇ ဆုံးဟလာလူဖြစ်အောင်သူ့ဟဲ့ဒီဖြစ်အောင်ကိုကသူ့ကိုကုသိုလ်တွေဘာတွေလုပ်ပေးရတယ်ကျွန်တော်တို့ကလူသူကစကားပြောနိုင်မယ်ဟလာစာသင်နိုင်မယ်ဆိုရင်အဲ့ဒီကျွန်တော်တို့ဘာသာရေးဆိုင်ရာတိဟဲ့ကိုဖြစ်စေနိုင်တဲ့စာပေလေးတွေတင်ထားပေးရပါတယ်တဲ့အဲ့ဒါလေးကလေဒါသူကလေးဟာဟဲ့အဲ့တော့ဒီမှာကျွန်တော်အတင်ညတာကိုထည့်မထားသေးမထည့်ထားသေးဓမ္မမရှိလို့ရှုပ်ကုန်မှာဆိုတော့နောက်ပိုင်းမှာတော့လာမှာပါအဲဒွိဟိဆိုတာကတော့ကျွန်တော်တို့တွေကအခုကျွန်တော်တို့ကတော့ဒီအုပ်စုနဲ့ဒီအုပ်စုတစ်ခုခုပဲကျွန်တော်တို့ကအဲဒွိဟိနဲ့တိဟိအဲ့တော့ကျွန်တော်တို့ကဒွိဟိဆိုရင်မဟာဝိပ္ပညာနာဝိပ္ပယုတ်လေးပါးမှာတစ်ပါးပါးနဲ့ကျွန်တော်တန်ကျွန်တော်ပဋိတန်နေယူလာခဲ့တော့ကျွန်တော်ပုထုရှင်တွေလူတွေနတ်တွေရှိတယ်ပေါ့ဒွိဟိအဲကျွန်တော်တို့ကတကယ်တမ်းဒွိဟိတာဖြစ်မယ်ဆိုရင်တဲ့ဘလောက်ပဲတရားတွေအာထုတ်အာထုတ်တဲ့ဇာနေမဲ့ဖို့မရပါဘူးတဲ့ဒါကြောင့်မလို့ကျွန်တော်တို့ကပြောပြနေတာဗမာပြည်မှာသူတို့အာမခံတဲ့3လသူတရားစခန်းကိုလာပါတေချာပေါက်တောတာပါဖြစ်စီရမယ်ဆိုတော့ဒါနဲ့ပြန်ထောက်လိုက်လို့ရှိရင်သူတို့ဘလို့မှဖြေလို့မရတော့ကျွန်တော်ကဒုဟိဖြစ်နေပါပြီဆိုပါတော့ခင်ဗျာဘယ်လိုလုပ်ကျွန်တော်ကိုတောတာမှဖြစ်အောင်လုပ်မလဲလို့မေးလိုက်လို့ရှိရင်သူဖြေလို့မရအောင်အဲ့တော့အဲ့လိုပြောနေတဲ့ဆရာတွေကလေပြီးတစ်ပါးမသင်ထားဘဲနဲ့ရမ်းပြောနေတာဘောင်လွတ်သွားတယ်ခေါ်တာတော့ဘုန်းကြီးတွေတရားဟောလို့ရှိရင်သူတို့ပါဠိလေးတွေရွတ်လိုက်ဟောလိုက်ဆိုတာကအဲ့ဒါဘာဟုတ်တဲ့ပြန်ဆိုတော့တက္ကဋိကမတို့ကျုပ်တရားဟောနေတာမြတ်စွာဘုရားဟောထားတဲ့အဲဒီတုတ်ဝင်နေပြီးတော့မှဘောင်ထဲကနေပြောနေတယ်ဆိုတာလို့ဆရာတော်ကတက်တည်ပြပြပြဆိုပါဠိလေးတွေရွတ်ပြပြီးတော့ပြောပါတယ်အခုနောက်ပုဂ္ဂိုလ်တွေကလာပါအာမခံတယ်မလေးသူကလက်ဖြောက်တော့တိလိုက်သေးတယ်3လကျုပ်စီလာခင်ဗျာတောတာမှဖြစ်မယ်ဆိုတာအဲဒီလူကစကားပြောတာဘောင်လွတ်သွားပြီဘာဟုတ်ဘောင်လွတ်တယ်ဆိုတာယဉ်ကျေးပြောတာစကားကျင်းပြောအပြီးတော့မှဘာမှမတင်ထားတဲ့ပုဂ္ဂိုလ်တွေတရားဆရာလုပ်နေတာအဲ့ဒါကိုကျွန်တော်ပြောပြတာလေအဲ့တော့ကိုကတရားစကံသွားတယ်ဆိုတော့လေကိုကကိုယ့်ဆရာကိုကြည့်ရတယ်ကိုယ့်ဆရာကိုလောက်တော်ရဲ့လားဆိုတာအရင်ကြည့်ရတယ်အဲ့တော့ကိုယ့်ဆရာကိုတဲ့စိုးနေအဲ့ဒါသွားပြီးတော့တပည့်ခံလို့လားအချင်းကုန်တာပေါ့ဒါကိုပြောတာအဲ့တော့ဟောလာပါသုံးလစကံဆိုတော့ဒါနဲ့မင်းလေခင်ဗျာဘာကြောင့်အာမခံနိုင်တယ်လဲကျွန်တော်ကတွေးဟိဖြစ်နေပါပြီဆိုတော့ခင်ဗျာကျွန်တော်ကိုဘယ်လိုလုပ်ပြီးတော့ခင်ဗျာတရားလို့ရမှာမြတ်စွာဘုရားတော်မှာဂေါတမဘုရားတော်မှာကျွန်တော်တို့လက်လွတ်လိုက်လို့ဒီမှာဒီမှာလူလာဖြစ်နေတာကြည့်လေဘုရားတော်မှာကျွန်တော်တို့လက်လွတ်လိုက်တာဘုရားတော်မှာဘုရားလေးစုကျွန်တော်တို့လက်လွတ်ထားတာလူဆိုးတွေတွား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 ဆိုအခုဒီမှာလာပြီးတော့အခုတိတရဏမှာလာဆုံနေကြတာလေကျွန်တော်လူဆိုးတွေမဟုတ်ဘူးလားအခုမှနေတဲ့လူကောင်းအောင်ဆောင်ပြီးတော့ဘီးမာလေးတွေလာတင်နေတာသဘောကလေဟောအမှန်တိုင်းပြောရလို့ရှင်အဲ့တော့ကျွန်တော်တို့ကလူဆိုးတွေဖြစ်နေတာကိုသူကဘယ်လိုလုပ်ပြီးတော့တရားဥရပါလေလို့လာအမှန်ခံလို့ဘယ်ရမလဲလက်မခံဘူးလေကိုကလူဆိုးဖြစ်ပေမဲ့နည်းနည်းအုံနောက်ကရှိလာပြီလေအခုကတော့သူပြောတဲ့လက်မခံလို့မရတော့တိဟိဆိုတာကြတော့မဟာဝိပ္ပညာနာတံမြုပ်၄ပါးတစ်ပါးပါအဲ့ဒီပုံကိုရတော့တရားထူးရမယ်တို့ကနေသူကကျင့်မှရတယ်။ဟောဒေဝတ္တကိုကြည့်ဒေဝတ္တကတိဟိတ်ပုဂ္ဂိုလ်အစတသက်တိဟိတ်ပုဂ္ဂိုလ်အပေါင်းအသင်းမှားသွားတယ်ဒါပေမဲ့အယူဆတွေလွဲသွားတယ်တိဟိတ်ဖြစ်ပြီမလို့ငရဲ့ကြသွားဘယ်တော့အသေးနာဘူးပါအဲ့တော့တိဟိတ်ဖြစ်တိုင်းလည်းအထင်ကြီးပြီးတော့ဘဝင်မြင့်လို့မဖြစ်ဘူးတရားမကျင့်မရဘူးဆိုတော့ပြောပြခြင်းလို့အဲ့ဒါလေးကိုတော့ကျွန်တော်သတိထားရမှာပေါ့အဲ့ဒါကကျွန်တော်ဒီပုဂ္ဂိုလ်အုပ်စုတွေကတရားထူးရနိုင်မရနိုင်ဆိုတဲ့ဒါဇာတ်လေးလေအဲ့ဒါဓမ္မမိတ်ဆွေတို့ဒီနေ့ပေးတဲ့အထက်မှာကျွန်တော်ပါသွားပြီ။ဩဒါလေးကတော့ဓမ္မမိတ်ဆွေတို့အဲ့ဒီဟာလေးကိုကျွန်တော်ကပြောပြခြင်းလို့32ပုံဆိုတာလေဒါရှစ်ပုံပိုင်းကိုကျွန်တော်သင်ရတော့ဆိုတော့အခုတည်းကကျွန်တော်တို့ဟိုဒါခါဘာခေါ်တာဒါပြောမယ်ဆိုရင်ဒါပုပ္ပကိစ္စပေါ့ရှစ်သွားမဲ့ဟာကိုအခုကနေတော့အစင်ချိုးအောင်နည်းနည်းလေးလမ်းခင်းပေးတာကိုပုပ္ပကိစ္စခေါ်တာပရိကံဆိုတာလေဟိုနေ့ကပြန်ပြောနေတာရှေ့သွားမဲ့ဟာကိုအခုဒီကနေပြီးတော့ကျွန်တော်ကအကြောင်းရင်းခံထားလိုက်တယ်အဲ့တော့ဒါလေးကလည်းနည်းနည်းလေးဘုဒ္ဓရစင်တယ်လို့နောက်ရှေ့ပိုင်းလာမဲ့ပုံဝဲမှာအသေးစိတ်တင်ပါအဲ့ကျွန်တော်ကသိပြီအဲ့တော့ပုံကိုစပြောလို့ရှိရင်ကျွန်တော်ဟိုးအောက်ဆုံးကငရဲပြန်စပြောတယ်လေအဲ့တော့အဲဒီဘန်အပယ်လေးပုံနဲ့နော်ငရဲတရိษံပိတ်တာအတူကြီးကဒါကျွန်တော်သိပြီလားဒီအရမ်းမှာယူဇနာ1500ပြည့်ခဏလေးအသာထားလိုက်အဲ့ဒါကြကျွန်တော်တို့ပုံမှန်ကြတော့အသေးစိတ်တင်ပါလေအဲ့တော့ဒါငရဲပြီပေါ့ဘာဖြစ်လို့အနီအောင်လို့ထဲဆိုငရဲကမိကြီးတင်ရနေရရှာရှာတောက်နေလို့ကျွန်တော်အယောင်ကအနီလေးလှုပ်ရှားဖြစ်တာလူဘုံကတော့နည်းနည်းအေးညောင်းနေဆိုတော့ကျွန်တော်ကလူဘုံကဒါအတာကျွန်တော်လူဘုံဒါကကျွန်တော်ကဟိုမျက်လုံးထဲမှာကြည်ကောင်းတာသူအလွှားတွေအလွှားတွေတကယ်32ဘွားဒီလိုတော့မဟုတ်ဘူးပေါ့သဘောကလေဒါကဓမ္မမစ်စလို့တည်ပြီးသားပဲအဲ့တော့လူဘုံရှိတယ်အဲ့လူဘုံပြီးလို့ရှိရင်ကျွန်တော်ကစတုမဟာရေဆိုတာရှိတယ်အဲ့ဒီမှာကျွန်တော်နောက်ကနံပါတ်ကလေးတွေရှိတယ်လေအဲ့တော့ကျွန်တော်
စတုမာရီနတ်တေဆိုတာကကျွန်တော်လူအသက်လူကယ်လန်ဒါရင်းတဲ့အတွက်တို့ကဓမ္မမင်းရှင်တို့ကျွန်တော်တို့အကယ်လိုများတေဝါလို့ကုသိုလ်ကံလေးဝင်ဖြစ်လို့စတုမာရီနတ်အဖွဲ့တွေကိုရောက်ပွားရင်ကျွန်တော်ကနောက်ထပ်အနှစ်6000နေရ9 million ကျားအကြာကြီးအဲ့တော့သူ့ထက်နည်းနည်းပို့ပြီးတော့တစ်ဆင့်မြင့်သွားတာကကျွန်တော်တာရင်တနတ်ဒီအဲ့တော့ဒါဒီနံပါတ်ကြီးမှတ်ချင်လွယ်လွယ်လေးဒီဟာဒီမှာမှတ်တယ်အဲ့ဒီ6000ကိုတော့မှတ်ထား6000ကိုနောက်တစ်ဆင့်ဆိုလို့ရှိရင်4နဲ့ထပ်မြောက်နောက်တစ်ဆင့်ကို4နဲ့ထပ်မြောက်ဒီလိုသွားတာအော်ကျွန်တော်မှတ်ရတာတွေ့တာဘာလို့6000ကိုမှတ်အဲ့တော့စတူမာရီနတ်ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်6000တာရင်တာနတ်တွေဆို36တန်းဂရာမာဒီလိုလိုသွားတယ်ပေါ့အခုကျွန်တော်တို့မြတ်စွာဘုရားရှင်လက်ထက်ကအကြောင်းမှကြီးဝိတ္တခာအနာတဖိန်တို့ကဟုတ်တုတ်တာမှရှိတယ်လို့ပြောတယ်အဲ့တော့သူတို့ကအကယ်လို့နေမယ်ဆိုရင်56တန်းနှစ်ပေါင်းနေရာဦးမှာအဲ့ဒီမှာနတ်စည်းစိမ်နဲ့သူကနေကြပါလေအဲ့လိုလိုသွားကြပါလေတဲ့အဲ့တော့ဒါကကျွန်တော်နတ်ပြည်6ထပ်အဝါရောင်လေးเออไอ้อะปีเนี่ยขาจ่ารอมาเราอยู่บาวาสระษันยะในปกโกดิปฐมษันยะบีสมมุติอย่างออกซงปฐมษันบงอ่ะธรรมปาริติสะตู้จ่ารอตั้นเนี่ยไม่เปล่าตั้นแท้โปตวาดิอันตรกะสระจะเราโหนิ่ผิดแน่ๆเลยซวยนิ่ปะมาเออตรุจ่ารอธรรมปาริติสะตัวธรรมาริเนี่ยดิมหาธรรมาดิปฐมษันมาตัวอเมนซงแล้วปกธรรมาดิมาณีดาลิပကမြန်မာဒီမှာနေတော့မြတ်စွာဘုရားတမိယတညံပါဒီနေ့တော့ပကမြန်မာတရားထူးရမယ်နေ့ဆိုတော့မြတ်စွာဘုရားဗြဟ္မပီတက်ရောက်သွားတယ်ပရမဇန်ဘုံရောက်တော့ဟောပကမြန်မာမြတ်စွာဘုရားနာမည်ကိုင်ခေါ်တာဂေါတမတဲ့သူနေတဲ့နေပါအောင်လာလေတာလာတယ် you are welcome ပေါ့သူမြတ်စွာဘုရားအဲ့လိုလုပ်တာဟောမြတ်စွာဘုရားတီးခံပြီးတော့သူ့ကိုတရားပြန်ပြတော့မှနောက်ဆုံးအဲ့ဒီပကမြန်မာသူကတရားထူးရသွားတာလေအဲ့တော့သူကဒါဗြဟ္မဘုံပထမဆုံးမှာသူကထိတ်ဆုံးအဲ့သူ့ရဲ့ဒီပရောဟိတဆရာကပရောဟိတဒီပေါ်သူကတိုင်းမေပေါ်တိုင်းမေပဲဖြစ်မှာသူကသူ့အောက်ခံတယ်ဒါပါရိသ္စပယိတ္တပေါ်ပါရိသ္စဆိုတာအဲ့ဒါတွေကကျွန်တော်နောက်ပိုင်းအဓိပ္ပာယ်တွေနဲ့လာတော့မယ်အခုကလောလောဆယ်ကဒါလေးတိစေချင်လို့အဲ့တော့ဗြဟ္မာဘုံမှာပထမဆန်းရရင်ဓမ္မမေရှင်တို့ဒီဘွားမှာပထမဆန်းရတယ်သေတဲ့အထိပထမဆန်းလေးကို maintain လုပ်ထားနိုင်မယ်ဆိုရင် one of those အဲ့ဒီဘုံမှာတွားရောက်မှာပေါ့ဘာမှပြောချင်တာဒါလေးကျွန်တော်ပြောချင်တာကျွန်တော်တို့တွေကအရင်တော့ဘုဒ္ဓတာလည်းမရှိအဲ့ဒါသူနေကိုကိုအတိလေးနဲ့ကိုအဲငါတော့နတ်ပြည်ဖြစ်လို့ရှင်တော့အေမီနီယာဖျောက်ဖူးရမှာပဲဆိုပြီးတော့ကျွန်တော်ကမလေးအေမီနီယာဖျောက်ပွင့်ကိုကဘာလို့ဤဘာဖြစ်နေရပြီလဲစူရီတောက်အဲ့တော့ဒီမှာစာရီတင်လိုက်တဲ့အခါကျတော့ကြည့်လိုက်တယ် wait a minute ဟိုပရနေမီတာဝဒရီနတ်ပြည်6တာထိတ်ဆုံးရောက်ရင် 9216 တန်းပဲကျွန်တော်နေရမှာကိုဒီကနေပြီးတော့အခုတွေ့မယ်ဆိုလို့ရှင်ကျွန်တော်အေမီနီယာဖျားပွင့်ဖို့ကတဲ့9960တန်းလိုသေးတယ်ဆိုတော့နည်းနည်းလိုသေးတယ်လွတ်သွားနိုင်တယ်ဟိုမှာအတက်ကိုမိရတန်တော့အေမီနီယာဖျားကိုမမိဘူးအေမီနီယာဖျားကိုမိခြင်းနဲ့ဖူးခြင်းနဲ့ဆိုရင်ကျွန်တော်ကဒီဘဝမှာအ ਨੇ ဆုံးပထမဆောင်ရအောင်လှုပ်ထားတော့မှာအဲ့ဒီမှာအေမီနီယာဖျားကိုပြီးမှာပါတဲ့အဲ့ဒါလေးကိုပြောခြင်းလို့အဲ့တော့ဟိုကျွန်တော်ဘုဒ္ဓကျွန်တော်မလေ့လာထားဘူးဆိုလို့ရှိရင်အေမီနီယာဖျားကိုဖူးခြင်းနဲ့ပုံစံတွေကနတ်ပြည်ကိုသွားဆူတောင်းနေလို့ကတော့အချိန်ကုန်ရုံပဲရှိမယ်အေမီနီယာမြတ်စွာဘုရားကိုမမိပါဘူးတဲ့ဒါပေမဲ့ तू ကဒီဘဝဒီမာရင် तू ကတစ်ခါထပ်ပြီးတော့စုတေလို့နောက်တစ်ခါပြန်ဖြစ်ရင်တော့မိကောင်းမိမှာပေါ့ဒါကတော့တမျိုးပေါ့လေကျွန်တော်တို့ပြောချင်တဲ့အတိပ္ပယ်အဲ့လိုစုတောင်းမယ်ဆိုလို့ရှိရင်တော့မိခြင်းမမိမယ်တဲ့ပထမဆန်းပြီးွားတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒုတိယဆန်းမှာလည်းအဲ့လိုပဲဗြဟ္မာဘုံ၃ဘုံနောက်ပြီးတော့ကတတိယဆန်းအဲ့ဆိုရဇန်အဲ့လိုရှိတယ်ပေါ့ပြောကြတယ်လေစတောရဇန်နဲ့ပြစ္ဆေဇန်ဒီမှာသောဒဝါဒ၅ဘုံအဲ့ဒီမှာကျွန်တော်တို့အဲ့ဒီ၃ဘုံကဟုတ်ဘုံကျွန်တော်သွားတိတဘုံနဲ့ဓမ္မမိတ်ဆွေတို့ယူပါဝဆဇာနေလို့ယူပါဆဇာ၅ဘုံရသွားပြီကျွန်တော်တို့အနာဂံလည်းဖြစ်သွားပြီအရိယာလည်းဖြစ်သွားပြီဆိုတော့အနာဂံနေဖြစ်ပြီဆိုရင်သောတာဝါဒဘုံကိုပဲသွားကြတော့တခြားဘုံတွေမသွားတော့အဲ့တော့အနာဂံမဖြစ်သေးဘူးယူပါဝဆဇာ၅ခုတော့ရတယ်ဆိုလို့ရှိရင်ဒီဝေဟဖို့ဘုံသွားမယ်အခုနအာတဉ္ဇတကြတော့ကြည့်အာတဉ္ဇတကြတော့ယူပါဝဆဆံ၅ဆံရပြီးတော့အယူဆလွဲသွားတယ်နာမရှိရင်ကောင်းပါပဲလို့ तू ကအဲ့ဒီစိတ်က direction ကမှားသွားတော့ तू ကတော့အဲ့ဒီစတုဒ္ဒဆံဒီပင်စမဆံရှိတဲ့ပုံတွေမှာ तू ကရောက်တော့သွားတယ် तू ကသူတိအာရှိနေ तू ကသွားတဲ့ခါကျ तू ကမကောင်းဘူးဘလောက်အသေးနာဖို့ကောင်းလဲ၅ဆံအောင်ရအောင်ကျင့်ထားပြီးတော့မှနောက်ဆုံးပြန်မှဖြစ်တော့အာတဉ္ဇတပြန်မှသွားဖြစ်တယ်အောက်ကိုပဲပြန်ဆင်းတယ်အဲ့တော့ယူပါစာ၅ဘုံပဲရတယ်အရိယာမဖြစ်သေးဘူးဆိုတော့ဝေယဘုံရောက်တယ်ဝေယဘုံကနေရောက်ပြီးတဲ့ခါကျတော့သူပြေးပြေးနဲ့သူကအဆင့်နဲ့တက်သွားမှာပေါ့အဲ့တော့အနာဂံလည်းဖြစ်တယ်ကျွန်တော်အရိယာလည်းဖြစ်တယ်ဇန်နေလည်းကျင့်ထားတယ်ဆိုလို့ရှိရင်တော့သူကအဲ့ဒီသုဒ္ဓဝါဒ၅ဘုံကိုသူရောက်ပါတယ်တဲ့ဟိုးအပေါ်မှာကျွန်တော်အယူပါဝါစာဇန်နေဝတိညာတိညာအဲ့ဒီမှာသူပြောချင်တာဒီဝေဟဘုံနဲ့အကနေထာနဲ့
နေပါတင်ရအဲ့ဒီမှာဖြစ်တဲ့အရိယာတွေကြတော့အဲ့ဒီဘုံကနေပြီးတော့ပဲယဟန္တာဖြစ်ပြီးတော့သွားပါတယ်ဓမ္မမိတ်ဆွေတို့ကအဲ့ဒါဒီမှာကျွန်တော်တို့ကအနာဂံလင်းဖြစ်နေတယ်အနာဂံဖြစ်ပြီးဆိုယဟန္တာဖြစ်ကိုဖြစ်တော့မှဒီကနေပြီးတော့တခြားဘုံတွေမကူတော့ဘူးဒီကနေပြီးတော့သူကယဟန္တာဖြစ်သွားမယ်အေကနိဋ္ဌဆိုတဲ့ဒီတိုင်းပဲနေပါတင်ရလည်းဒီလိုပဲအဲ့တော့ကျွန်တော်တို့ကအထက်မှာဘဝအောက်မှာအဝီရှိဆိုတာအထက်မှာဘဝဆိုတာကိုပြောတာအထက်ဆုံးအမြင့်ဆုံးအဝီရှိဆိုတာကကအောက်ဆုံးအဲဒီမှာရှိတဲ့တတ္တဝါတွေကိုမေတ္တာတွေပို့ပါတယ်လို့ကျွန်တော်နေတိုင်းဖျားရှုခဲ့တိုင်းကျွန်တော်အဲ့လိုပြောပြောနေကြလေသူတို့ကြားလားမကြားလားတော့ကိုမသိဘူးလေအဲကိုကတော့မေတ္တာတွေတော့ပို့နာပဲမေတ္တာပို့ပေးမယ်လို့မေတ္တာပါဇာကရာပို့နေတာတကယ်တမ်းကိုကမေတ္တာပို့တယ်ဆိုတာက action မှာပါမှပါဇာနဲ့ပို့နေတာကတော့ပါဇာနဲ့အပို့ပဲရှိတာပေါ့မေတ္တာပို့တယ်ဆိုတာကဟိုပဇာနဲ့ပို့တာကတော့ဝစီကံကုသိုလ်လေးရတော့ရတယ်ဒါမဲ့လို့တကယ်မေတ္တာရဲ့မေတ္တာကမရဘူးစိတ်ထဲမှာကိုကတခါတည်းဒီလူတယောက်ကကြမ်းပါစေဆိုလို့ရှိရင်ဒီလူရဲ့ကောင်းရကောင်းကြောင်းကြမ်းရကြမ်းကြောင်းငါဘာလို့ပြင်ကောင်းမလဲဆိုစဉ်းစားလာတဲ့စိတ်ကလေးပါလာရင်အဲ့ခါမှကုသိုလ်ရတယ်ကြမ်းပါစေဒါပြောရင်ဒါဟိုအဖြစ်ဒါပဲကုသိုလ်လေးရတာလေအဲ့တော့မေတ္တာပို့တယ်ဆိုတာပါဇက်ကပြောနေတဲ့အတိုင်းကိုစိတ်ကလည်းပဲမနှောစက်ကလည်းပဲဒီခါတည်းလိုက်ပြီးတော့ကငါဒီလူအတွက်ကိုဘယ်လိုကောင်းအောင်လုပ်ပေးရမလဲလို့အဲ့ဒီလိုကျွန်တော်တို့လုံးမှမေတ္တာအပြည့်ရတာဒါကြောင့်လို့ကျွန်တော်တို့ချုပ်စားရည်တင်တယ်မဟုတ်လားအဲတချို့စားရည်တင်တော့အာဒေါသနဲ့မေတ္တာအတူတူပါပဲတဲ့ပြောတဲ့လူတွေအများကြီးရှိတယ်နိအာဒေါသနဲ့မေတ္တာနဲ့အတူတူပဲအမှန်မတူဘူးအာဒေါသဆိုတာသူ့ဟာသူတရားထဲဒေါသမဖြစ်ရနဲ့ငြိမ်ငြိမ်လေးနေတာအာဒေါသသူများတကောင်လည်းဘာမှအကျိုးဖြစ်ပါစေလဲသူကစိတ်မကူသူ့ဟာသူအေးအေးလေးငြိမ်နေတာအာဒေါသအာမေတ္တာကြတော့သူကသူလည်းအေးဆေးနေပြီးတော့သူများတကာကိုလည်းအကျိုးရှိဘွားတိုးတက်အောင်ဘာလို့ရင်ကောင်းမလဲဆိုတော့ကာယကံဝစီကံမတော်ကလည်းလှုပ်ဆောင်ပေးလို့မေတ္တာခေါ်တာ။ကြောက်စောင်းနေတယ်မှာချွတ်ဖတ်ရင်အာဒေါသနဲ့မေတ္တာအတူတူပါပဲလို့ပြောလို့ရှိရင်အဲ့ဒီဟာတိတ်မဟုတ်ဘူး။အာဒေါသဆိုတာသူကသူတရားအုပ်ထဲငြိမ်ငြိမ်လေးနေပြီးတော့ဘယ်သူမှဒုက္ခမပေးဘူး။ဘယ်သူမှလည်းဆဲခြင်းဆိုခြင်းဘာခြင်းအညေပေးခြင်းမရှိဘူး။အဲ့ဒါအာဒေါသဟုတ်တယ်။မေတ္တာကြတော့အဲ့လိုပြင်ကိုတစ်ဖက်သားကိုတိုးတက်သွားပါစေကောင်းမွန်သွားပါစေဆိုတဲ့အာတိတနဲ့ကာယကံဝစီကံမနှောကံနဲ့လှုပ်ဆောင်ပေးတော့မှမေတ္တာလို့ခေါ်တာလေအတိတ်ကနည်းနည်းတော့ကွာတာပေါ့အဲ့ဒါလေးကျွန်တော်သတိထားရမှာပေါ့အဲ့ဒါလေးတစ်ခုအဲ့တော့ဒါပုံလေးကြောင့်နောက်အရာပြီးတဲ့အခါကြတော့ပုဂ္ဂိုလ်ပုံရတဲ့ဘုံအမျိုးမျိုးမှာမြတ်စွာဘုရားကျွန်တော်တို့တရားဟောတဲ့အခါကျရင်ဒီတောင်းဆောင်ကနေပြီးတော့ဟောတာဘာမှမကြံရအောင်မြတ်စွာဘုရားဟောတာတိတ်ကိုဟောချီးကျူးဖို့ကောင်းတယ်ဟောကြဖို့ဟောကြနေကျွန်တော်တို့လေအဲ့လိုပြောပါတော့ကျွန်တော်တို့ကအဒါတွေကိုအသေးစိတ်လိုက်ပြီးတော့လေ့လာနေရတာဝိုးမြတ်စွာဘုရားပြောထားတာအဲ့တော့မြတ်စွာဘုရားဘာဆက်ပြောလဲဆိုတော့ဗာတရားဆက်ဟောလဲဆိုတော့ကျွန်တော်တို့ပုဂ္ဂိုလ်ပုံရတဲ့ပုဂ္ဂိုလ်ပုံရဆိုတော့ဘုံနေမှာအမျိုးမျိုးမှာတတ္တဝါတွေရှိတယ်လေအခုနောက်လည်းကျွန်တော်တို့ကပြောခဲ့တဲ့အခါကျတော့ဘယ်လိုပုဂ္ဂိုလ်တွေကဘယ်ပုံမှာရတယ်ခုနတခါပြောင်းပြန်ပြောခဲ့တာဘယ်ပုံနေမှာဘယ်ပုံကိုရတယ်မြတ်စွာဘုရားလို့အပြန်ပြန်လာလာနှုတ်လုံးပဋိလုံးတရားဟောတဲ့အခါကျတော့ကျွန်တော်တို့ကအခုတခါထပ်ပြီးတော့နေလာအောင်မယ်ဒုက္ခတိအာဟိတေကတော့အပယ်လေးပုံဒါကျွန်တော်သိပြီဒုက္ခတိအာဟိတေအဲ့ဒါကျွန်တော်အဲ့ဒီဟာနဲ့ပဋိသန္ဓေယူတာအပယ်လေးပုံသွားတယ်ဒုက္ခတိအာဟိတေငွေရပါချို့တဲ့ပုံကိုလူပုံကိုရောက်တယ်နတ်ပုံလည်းသူတို့ရောက်နိုင်တယ်စတုမာရဲ့အနယ်တွေလေခုနသူတို့ခုနဟိုတုံးဆက်ခုနမင်းနေရာဒါဒီထဲမှာနည်းနည်းပါတာပေါ့ခုနအတဉ္ဇတနောက်အသေးနာဖို့ကောင်းတယ်အဲ့တော့ तू ကဒီဘဝမှာတော့တိဟိတ်ကြီးနဲ့ तू ကတရားတွေအားထုတ်ဇန်နေအားထုတ်ပင်စမဇန်တိယရနောက်ဆုံးမှာအယူဆလေးလွဲသွားတော့ဒီနန်းနေမရှိရင်ကောင်းမှာဆိုတော့ဒီနန်းကိုတတ်ပလိုက်တဲ့ပုံကိုယ်တွေအဲ့တော့အဲ့ရတဲ့လူဘဝနဲ့သေလက်သေရော तू အာသင်ညာဘုံဒီပဋိတန်တွေကိုယူပြီးတော့အဲ့ဒီမှာအာသင်ညာသူပြန်မှာသွားဖြစ်တယ်ဒုဟိတ်တွေကတော့ကျွန်တော်ကာမတုက္ကိခုနှစ်ဘုံမှာရှိပါတယ်တဲ့ဒါကတော့ကျွန်တော်သိတယ်တိဟိတ်တွေကလည်းကာမတုက္ကိခုနှစ်ပုံမှာလည်းရှိနိုင်တယ်ဝေဟဖို့ထိလည်းရှင်တော်ရှိနိုင်ယူဘပုံစံရှိပါကျွန်တော်တို့တိဟိတ်ပုဂ္ဂိုလ်တွေဖြစ်နိုင်တယ်ဒါမျိုးလို့အာယူဘမှာလည်းဖြစ်နိုင်တယ်တိဟိတ်ပုဂ္ဂိုလ်ဖြစ်လိုက်ပြီဆိုလို့ရှိရင်သူကစိုက်တဲ့ပုံမှာဖြစ်နိုင်တယ်တခုပဲရှိတာကသောတာပတ္တိမဲ့ကြတဲ့ပုဂ္ဂိုလ်တွေကအာယူဘပုံမှာရှိဖို့မရှိဘူးအာယူဘပုံရောက်သွားလို့ယူပြမာပုံလေးဖြစ်နေတယ်ဆိုပါတော့ဟာအာယူဘဆိုတာကအာယုဘဆိုတာကိုခန္ဓာကြီးမရှိဘူးပြောတာမဟုတ်ဘူးနော်အဲ့ဒါဓမ္မမိတ်ဆွေတို့အဲ့ဒါဒီချက်လေးတတိတာအာယုဘလို့ပြောလိုက်တာကသူ့မှာဒီကျွန်တော်တို့ဟိုဟာရှိတယ်ဟိုကိုခန္ဓာမရှိဘူးဆိုတော့နားကပုံမှန်သန်းတန်တာရှိတယ်နားရဲ့ sensation ကမရဘူးမျက်စိရှိတယ်မျက်စိ sensation မရဘူးဆိုတော့သူကဖျားလဲဖူးလို့မရဘူးဖျားလဲနားလို့မရဘူးအဲ့တော့မြတ်စွာဘုရားက
အဲ့ဒီအာယူဘဘုံရောက်နေတဲ့ပုထုရှင်တွေဆိုရင်ရပ်ပြည့်ရှိပါတယ်မှာပါတယ်ကြည့်ကျွန်တော်တို့ကနောက်ပိုင်းမှာလာလိမ့်မယ်ရပ်ပြည့်ရှိပါတယ်မှာကျွန်တော်တို့ထင်နေတာဟာရပ်ပြည့်ရှိပါဆိုတော့ပစ္စံတရေဟိုးဖရာသာသနာမရောက်တဲ့နေရာတည်းရပ်ပြည့်ရှိပါငရဲပြည့်ရပ်ပြည့်ရှိပါတဲ့ပါတာပေါ့ဟုတ်တာပေါ့ဒါပေမဲ့လို့ကျွန်တော်တို့ကမသိတာဗြမဘုံဖြစ်ပြီးတော့ရပ်ပြည့်ရှိပါတယ်မှာပါတာအာယူဘဘုံကြည့်တမထတွေလုံဘာမှကျွန်တော်အရိယာမက်ကိုမကြသွားဘူးရိုးပုထုရှင်နဲ့ဆိုရင်အာယူဘဘုံဖြစ်သွားဘုရားလားတရားမဟောတော့ဘူးဟောတရားဟာဆိုဘုရားကိုလည်းတရားစကားနားလို့မှမရဘူးအဲဒါကြောင့်ကျွန်တော်ကတတိထားရတယ်တမထတွေလုံလို့ရှိရင်ဆရာနဲ့အနာကပ်ပြီးတော့တရားလုံမှာဆရာအမြဲတမ်းထိန်းကြောင်းနေမှာမထိန်းကြောင်းမနဲ့ကိုယ်ယူဆနဲ့ကိုယ်မှားသွားလို့ရှိရင်အဲ့ဒီမဟုတ်တဲ့နေရာတွေရောက်တတ်တယ်တမထကလေအဲ့တော့အာယူဘ၄ဘုံနဲ့အဲ့ဒီမှာအဲ့တော့အဲ့ဒီပုံကိုယ်တွေကတရားဒူရိုးရိုးဂမာအနေနဲ့ပုထုရှင်နဲ့တွားဆိုဘယ်တော့မှဆိုတရားဒူမရအောင်တရားဒူရအောင်ဆိုတော့သောတာပန်အရင်ဆရာမှာလေယဟန္တာတွေအသာထားလိုက်သောတာပန်ဆရာမှာဆိုတော့သောတာပန်ကိုမရနိုင်ဘာကြောင့်လဲဆိုတော့သူ့မှာကဖရားလည်းပုလို့မရအောင်တရားလည်းနာလို့မရအောင်ဒါကြောင့်မလို့ကျွန်တော်သောတာပန်ဖြစ်တယ်ဆိုတာကကျွန်တော်ဟိုတလောရတယ်ကျွန်တော်ပြောပရတောဂောတာဆိုတာလေပရတောဂောတာဆိုတဲ့အဓိပ္ပာယ်ကပရတောဆိုတာပရဆိုသူများတကပရာတော်ဂောတာဂောတာဆိုတာဟောကြားမှုပစ္စည်းပေါ်ဟောကြားတာနားတာတွေပရာတော်ဂောတာဓမ္မမိတ်ဆွေတို့ကျွန်တော်ကပရာတော်ဂောတာရှိတယ်အခြားသောဆိုတာကတခြားစာအုပ်တွေရှိတယ်တရားတွေနားတယ် DVD တွေရှိတယ်အဲ့ဒါကျွန်တော်တို့ဆရာတော်တွေရှိတယ်အဲ့ဒီအခြားသောပုဂ္ဂိုလ်တွေဟောကြားမှုကိုကျွန်တော်ကနာယူလက်ခံနိုင်လို့ကျွန်တော်တို့ကပရာတော်ဂောတာရှိတယ်လို့ပြောတာအဲ့တော့ငွေရပါနားစွန့်နေတဲ့ပုဂ္ဂိုလ်ဟာတော့အရိယာမဖြစ်ဘူးဆိုတာတရားမှနားလို့မရတော့တာဒါကြောင့်မလို့ငွေရပါကိုရင်ကချွတ်တဲ့ပုံကိုကြီးကြတယ်သူတို့ကပြီးခဲ့တဲ့အတိတ်ဘဝအကုသိုလ်ကံကြောင့်ဒီဘဝမှာသူကနားမကြားဘူးငွေရပါနားမကြားတာအဲ့ဒီပုံကတရားဓုမရဘူးလို့ပြောတာကျွန်တော်တို့ဓမ္မမိတ်ဆွေတို့ကနားတွေကောင်းတယ်မျက်စိတွေကောင်းတယ်အဲ့ဒါကျွန်တော်ပြင်းတာလေးတစ်ခုပဲကျွန်တော်ရှိတာဒါပဲကျွန်တော်မှပြောကြရှိတာအဲ့တော့ကျွန်တော်တို့ကအဲ့ဒီဝရိယလေးတက်ဆိုင်မယ်ဆိုလို့ရှိရင်ကျွန်တော်ကပရတော်ကောသားရယ်ကျွန်တော်ကအများကြီးရတော့ကျွန်တော်ကတရားဓုရနိုင်တယ်တဲ့ကျွန်တော်တို့အဲ့ဒါပြောတာဖြစ်အဲ့တော့သောတာပတိမက်ကိုကြားတယ်ဆိုတာကအခုနကလို့ဟောလာမျက်စိအာယုံမရှိလို့နားအာယုံမရှိတဲ့အာယုဘပြမာတွေမပါတော့ကြံတဲ့ပုံကိုယ်တွေကတော့ဖះယဟန္တာတွေပိဿကဗုဒ္ဓရှင်နဲ့တွေ့မယ်ဆိုလို့တရားနာယူပြီးတဲ့အခါကျရင်ကျွန်တော်ကတရားတို့ရနိုင်တယ်တောက်ပြောတာလေအဲတရားကအနာကယဟန္တာတွေကြတော့လဲကျွန်တော်ဟာလာဒီကာမဘုံမှာလည်းရှိတယ်ဗြမဘုံတွေမှာလည်းရှိတယ်အာယူပဗြမာတွေကဒီဘဝမှာအာယူပဆံလည်းရသွားတယ်အရိယာလည်းဖြစ်သွားတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကလည်းတရားကနိုင်တယ်အဲ့ဒီဘုံမှာရှိတော့အာယူပကြတော့ကျွန်တော်ရိုးရိုးပုထုရှင်လည်းရှိနိုင်တယ်အရိယာတွေလည်းရှိနိုင်တယ်ဆိုတာလေးကိုကျွန်တော်ပြောပြတာလေအဲ့ဒါအဲဒီမှာသုဒ္ဓဝါဒ၅ဘုံကြတော့သူကအရိယာတွေပဲတကယ်ပြူအားအဲ့ဒီမှာရှိနေဗြဟ္မာတွေအကုန်လုံးသုဒ္ဓဝါဒဘုံ၅ဘုံမှာရှိပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကအ ਨੇ ဆုံးအနာဂံအ ਨੇ ဆုံးအနာဂံနောက်ယဟန္တာဒီနှစ်ဦးပဲရှိတယ်သူတို့ကအဲ့အာယူဘမှာလည်းအဲ့လိုပေါ့သူကတရားဓုရထားမယ်သူကဇန်လည်းရတယ်ဝိပဿနာလည်းသူကကျွမ်းကျင်တယ်ဆိုတော့ဒီပုဂ္ဂိုလ်တွေကဒါအရိယာကျွန်တော်တို့ဗြဟ္မာတွေဖြစ်မယ်အဲကျွန်တော်တို့လူဘုံကတော့နေရာတကာမှာပါတယ်တတိထားကြည့်ကျွန်တော်တို့ကငရဲမိတာမပါတာဟိုသူကတိအာဟိဒွိဟိတိဟိအာအကုန်လုံးမှာကျွန်တော်တို့တော့ဒါကြောင့်မလို့ကျွန်တော်တို့ဒီလူပုံကြီးဟာတဲ့ခီးလန်းกว่าဆုံးပါပဲတဲ့ဘယ်လန်းကိုသွားခြင်းလဲရပါတယ်တဲ့အဲ့လိုပြောတာလေအဲ့ဒါကြောင့်ကျွန်တော်တို့ကတတိလေးထားတယ်အဲ့တော့ဒီမှာစာလေးလေးကျွန်တော်ရေးထားတယ်သူကတိအာဟိနဲ့ဒွိဟိတို့အားခုဘွားမှာဘလောက်ပဲအာထုတ်ပါစေတရားဓုမရပါဘူးလေခုနကကျွန်တော်ပြောထားပြပါပြီအာတိညတပြင်ပါလေစုတေကအထက်ဘုံတို့သွားရုံရှိအောက်ကိုပဲပြန်ဆင်းပါတယ်တဲ့အဲ့ကျွန်တော်ပြောခဲ့ပါပြီတိရိပုရုရှင်မှာတမထတက်တက်ဖြင့်အာယူဘပြန်မှာဖြစ်ပါဆိုရင်အဲ့ဒီပုံတွေမှာတရားဓုမရနိုင်တော့ဘူးဘာဖြစ်လို့စက်ကုနဲ့သောတာပလာရမရှိ၍ပရာတော်ဂောတာပစ္စည်းမရပါတရားနာလို့မရလို့လေအဲ့ဒါလေးအဲ့တော့အာယူဘပုံမှာပုထုရှင်နဲ့အရိယာပြန်မှာနှစ်မျိုးစုံရှိနိုင်ပါတယ်တဲ့ခုနလည်းကျွန်တော်ပြောခဲ့ပြီလူနာပြန်မှာအနာဂံဖြစ်ပြီးဆုတင်မယ်ဆိုရင်သုဒ္ဓဝါဒပုံမှာဖြစ်ပြောအဲ့ဒီပုံကနေပြီးတော့အရတ္တမကိုရောက်သွားပါတယ်တဲ့ဒါလေးကိုသူကပြောပြတယ်အဲ့တော့တိတဘုံသုံးဘုံမှာရှိအရိယာတွေရဟန္တာတွေဖြစ်ရတာဗြိဒိမံပြိုးရှိပါတယ်တဲ့။တော့တမရကျင့်တဲ့လူတွေအကျင့်လွန်သွားပြီးတော့အတင်ညတဘုံမှာပဋိတန်တွေယူခဲ့တော့တဲ့ကြီးစွာသောဆုံးရှုံးမှုဖြစ်၏တဲ့။ဒါကကျွန်တော်အနှစ်ချုပ်ပြီးတော့အဲ့ဒါလေးကိုပြောသွားတာလေ။အဲ့တော့တခါထပ်ပြီးတော့ကျွန်တော်ကဒါကတော့စာဖြေမဲ့ပုံကိုယ်တွေအတွက်နည်းနည်းအရေးကြီးတာပေါ့လေ။
ပုဂ္ဂိုလ်အများအမျိုးအစားအ ਨੇ ဆုံးရတယ်ပေါ့အပယ်လေးပုံရတော့သူဒုက္ခတိအာဟိတတ္တကြီးပဲစင်ရဲ့ချင်းဟူသည်မအားလုံးကိုရတာကအပယ်လေးပုံလေအဲဒါကြောင့်သူတို့ကဒုက္ခတိအာဟိပုဂ္ဂိုလ်တွေပဲရှိတယ်အာတင်ညတကြောင့်လေအဲ့ဒီမှာအာတင်ညတမှာရှိတဲ့ပုံကိုယ်တွေကလည်းအချင်းနှီးပုံကိုယ်တွေပဲဆိုတော့သူတို့ကဒီပုံကိုယ်တွေကတော့အဲ့ဒီမှာဒီတမျိုးပဲရှိတာပေါ့သူတို့ကလေကျွန်တော်ပုံကိုယ်အများဆုံးရှိတာလူပုံလူပုံနဲ့စတုမာတဲ့ကျွန်တော်တို့ရှင်မာကပုထုရှင်တွေရှိတယ်တရတော်တာမန်တွေရှိနေတယ်သရကနာဂယဟန္တာလေးလူပုံမှာရှိတယ်ကျွန်တော်ဇန်ရတဲ့ပုံကိုယ်တွေလူပုံဆိုတော့လူပုံကအကုန်လုံးရှိတယ်ကျွန်တော်ကမက်ထရိုပိုလီတန်စီတီပေါ့လူပေါင်းစုံရှိတယ်ဖြူတွေအမဲတွေအညိုတွေအဝါတွေအကုန်လုံးရှိတယ်အဲ့တော့လူပုံကပြောမနာပြောတယ်အကုန်တော်တော်ကောင်းတဲ့ပုံအဲ့တော့ပုထုရှင်ကြီးပဲရှိတာကတော့အပယ်လေးပုံလေဟုတ်တာပေါ့အာတင်ညတလည်းအကုန်လုံးပုထုရှင်တွေကြီးပဲဒါဒါလေးတွေဒါမှမရှိလို့ဟိုနေညလုံးနဲ့မြင်အောင်ကျွန်တော်က flow chart လေးနဲ့လုပ်ထားတာအရိယာတွေပဲရှိတာသုတဝတ္တငါးပုံမှာအ ਨੇ ဆုံးအနာဂတ်နဲ့ယဟန်တဲ့တွေရှိပါတယ်ပုထုရှင်ရဲ့အရိယာတွေရောနေတဲ့ပုံကကျွန်တော်တို့လူပုံနဲ့နတ်ပုံတွေမှာရှိနိုင်တယ်ပြမဘုံကျွန်တော်ရှိနိုင်တယ်ကျွန်တော်အာယူဘဘုံတွေမှာလည်းရှိနိုင်ပါတယ်ဟဲ့အဲ့ဒါလေးကိုလေကျွန်တော်တို့ဟို flow chart လေးနဲ့ပြောပါတာအဲ့ဒါသူကဒါလည်းစာမေးတဲ့မေးခွန်းပဋိတန်တွေတတ္တဝါတွေအားတဲ့ပဋိတန်တွေပဲနေပြီးတော့စုတည်တဲ့လူရှိလားတဲ့ပဋိတန်တွေနေပြီးစုတည်တဲ့လူကစုမတည်တဲ့လူကမရှိဘူးတဲ့ဒါကိုသူကပြောပြတယ်ပဋိတန်တွေနေပြီးစုကတေကိုတေရမယ်သေကိုသေရမယ်ပဋိတန်တွေယူပြီးတဲ့ပြီးတော့အသေးတဲ့လူမရှိဘူးဆိုတာကျွန်တော်ဒီစက်ကြောလာမှာဒီအနာဥစ္စာမှာတရားသဘောမှာမရှိပါဘူးတဲ့ပဋိတန်တွေလည်းနေတဲ့စုတည်တဲ့နှစ်ခုစလုံးရှိတာပုထုရှင်လေးဦးနာဒုတုတိတိတွေပါတယ်အောက်မှာအောက်ဖို့သုံးပါသောတာပန်တရာကအနာဂတ်နေဘာလို့အနာဂတ်ဆိုလဲဆိုတင်ပြီးလို့ရှိရင်ကျွန်တော်ယဟန္တာဖြစ်အောင်ဆိုတော့သူကလည်းသိရသေးတယ်ဒါကြောင့်မလို့သူတို့ကြတော့ပဋိတန်တွေလည်းနေတယ်သိလည်းသိရတယ်ဟောအရတ္တဖို့ရောက်နေတဲ့ပုဂ္ဂိုလ်ကပဋိတန်တွေဆက်မနေတော့စုတည်တယ်လေယဟန္တာဖြစ်သွားပြီဒီဘဝမှာသူစုတင်မယ်စုတင်ပြီးတော့နောက်ဘဝကျရင်ဘဝမရှိတော့ဘူးဒါကြောင့်မို့သူကပဋိသင်တွေမယူတော့ဘူးအဲ့ဒါယဟန္တာပုဂ္ဂိုလ်ကြီးဟောမဲ့ကျနေတဲ့ပုဂ္ဂိုလ်ကြတော့မဲ့ကျနေတဲ့အချိန်လေးမှာအဲ့ဒီပုဂ္ဂိုလ်ကဘယ်တော့မှမသိဘူးတဲ့ပဋိသင်တွေလည်းမယူဆက်သူကတော့ဒါစာသဘောအနေနဲ့ပြောတာပေါ့မဲ့ကလေးကျနေတာဒီတဖီတီလေးပဲကျနေတဲ့အခါမှာသူကပဋိသင်တွေလည်းမယူစုလည်းမတည်ဘူးတဲ့ဆိုတဲ့သဘောကလေအဲ့ဒါလေးကိုကျွန်တော်ပြောပြအဲ့တော့နောက်တစ်ခုကအဲ့ဒီဟာကအဲ့ဒါကောင်းဆုံးမဲ့ဟာလေးတွေဒါအစာဖြေတဲ့ပုံကိုယ်တွေတိတ်မေးတာပေါ့ဘယ်ပုံကိုယ်တွေမှာဘလို့စိတ်တွေရလဲဒါလေးတွေကျွန်တော်ကဲအဲ့ဒါလေးတွေကအဲ့နံပါတ်တွေရှိတယ်နော်ဓမ္မမေဆိုတော့ဘာမှစိတ်မပြူနဲ့အဲ့နံပါတ်တွေအလွယ်တကူချက်ချင်းမှတ်တဲ့နည်းလေးတွေတော့ပြောပြမှာဒါမှမဟုတ်ဒီနံပါတ်တွေဘလို့ရလဲဆိုတော့ကျွန်တော်ကတွက်ချက်တားမှာပေါ့အဲ့တော့ကျွန်တော်ပုထုရှင်တွေမှာပါရရှိတဲ့ဒုက္ခတိတရိစ္ဆာန်တွေရှိတယ်ဘယ်လေးပါပုံကိုယ်တွေရှိတယ်ဒုက္ခတိအာဟိလူရောဖြစ်တယ်လူကြိုးနာကြိုးတွေရှိတယ်ကျွန်တော်ဒုဟိတ်တွေရှိတယ်တိဟိတ်တွေရှိတော့ဘယ်ပုံကိုယ်တွေမှာစိတ်ပြဘလောက်ရတယ်ဆိုတာလေးကိုခါတဲ့နောက်ဆိုပြရှင်းပြထားသေးတယ်အဲ့တော့စိတ်တွေအကြောင်းတွက်တဲ့အခါကျတော့ဆိုစာကြည့်တဲ့အခါကျွန်တော်တို့ဆရာကမသိဘူးအာဒုဒုဒုဂရီအားမှာဆို39ဟိုက39ဟာအဲ့ဒါရှောက်ချက်တော့ကျတော့ခလုံးလဲတက်လိုက်တော့မိကုန်ပြန်အောင်ဟာပြန်ချက်စိတ်တွေညင်းလိုက်တာနောက်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့နောက်ကျတော့နီးတွေ့သွားအောင်နီးတွေ့အောင်အဲ့နီးကိုသူဓမ္မမိတ်ဆွေတို့ပြောပြတယ်အဲ့တော့ကျွန်တော်ဒီ flow chart လေးလုပ်ထားတာစိတ်တွေကိုတွက်တော်မယ်ဆိုရင်အမြဲဒီ flow chart ကိုပြန်သွားအကုသိုလ်စိတ်တွေကိုအရင်ပြောပြီးရင်အာရစိတ်ကိုပြောပြီးရင်သောဘနာကာမသောဘနာစိတ်တွေပြောပြီးတဲ့အခါကျတော့ကျွန်တော်မဟေကုတ်စိတ်တွေပြောပြီးတော့လောကုတ္တရာစိတ်တွေပြောအဲဒီလိုအစီအစဉ်သွားရင်ဘာမှမကြံတော့ဘူးအဲနောက်ဆုံးမှကျတော့ကျွန်တော်မှတ်ထားမှာကဟိုဘက်ကအကွက်ကနံပါတ်တွေကိုကျွန်တော်မှတ်ရမှာဒါပေမဲ့အဲ့ဒီနံပါတ်တွေဘယ်လိုရလာလဲဆိုတော့ဒါရှင်းပြထားတာလေအဲတော့ကျွန်တော်အခုကြည့်ကြတာပေါ့ဒုက္ခတိအာဟိတ်တဲ့ဆိုငရဲသားတွေငရဲသားတွေဆိုတော့အကုသိုလ်ကအဲ့ပယ်လေးပုံသားတွေဆိုတော့အကုသိုလ်12ခုကအကုန်လုံးရတာပေါ့ဘောပါသွားပြီအကုသိုလ်12ခုအာဟိတ်မှာကြတော့လည်းပဲဒီဟတိတုပ္ပကဘုရားယဟန္တာပြစ္ဆကဗုဒ္ဓတွေမှာရတဲ့အခါကြတော့ဒါကသူတို့နဲ့မဆိုင်တော့ဒါလေးပယ်လိုက်ကြံတဲ့အဲ့ဒီ18ခုအာဟိတ်18ခုမှာသူက18ခုသူကရတယ်เนาะအတိတုပ္ပကျင်းတဲ့18ခုသူကရတယ်တဲ့မဟာကုသိုလ်တဲ့မဟာကုသိုလ်အပယ်ပုံသားတွေကမဟာကုသိုလ်စိတ်ရသလားဆိုတော့တချို့ကအဲဇဝေဇဝါဖြစ်တယ်ရတာပေါ့အိမ်မှာမွေးထားတဲ့ကြောင်မကြီးကကြောင်လေးတွေမွေးတော့သူကကြောင်လေးတွေနိုးတိုက်တယ်လေကြောင်လေးတွေနိုးတက်တယ်အဲ့နိုးတိုက်နေချင်သူကမဟာကုသိုလ်စိတ်ငါသားတင်မီလေးတွေကျမ်းမာပါသေးချမ်းသာပါသူကနိုးတိုက်တာကြောင်မကြီးကအဲ့တော့သူကမဟာကုသိုလ်စိတ်ရှိတယ်နောက်တစ်ခါမဟာကုသိုလ်စိတ်ရှိတယ်ဆိုတော့ကျွန်တော်တို့ကခါကြအခုဗီဒီယိုတွေမှာကျွန်တော်တို့ Facebook မှာတွေ့ရတယ်မင်းကျွန်တော်တို့တလောကကြည့်တဲ့သဘောကျရဲ့
အဲ့ဒီပန်ရှင်ကသူကသူ့အိမ်ထဲမှာသူ lake ရှိတယ် lake ထဲမှာသူဘဲမွေးထားတယ်ဘဲမွေးတော့သူဘဲအိမ်လေးဆောက်ထားပြီးတော့အဲ့မှာဘဲလေးတွေလာနေတယ်ဘဲ duck လေးတွေအဲ့သူက duck တွေကိုအစာကျွေးထားတာအဲ့ဒီ duck လေးတကောင်ကလေသူ့အစာလေးတွေယူအဲ့ကန်ထဲမှာရှိတဲ့ငါးလေးတို့သူကအစာလေးသွားယူလိုက်မလေးငါးလေးကိုသွားကျွေးလိုက်မလှုပ်နေတာဩဒီတန်တော်ကလေးကမဟာကုသိုလ်စိတ်တွေလေအဲ့လိုတန်တော်ရီမှာမဟာကုသစေရှိသလားမရှိလားမင်းရှိဖို့ရှိတာရှိဖို့ရှိတာဒါကြောင့်မလို့ကျွန်တော်တို့နောက်တနည်းစဉ်းစားမှတ်ချင်တာကကျွန်တော်ဘုရားအလောင်းတော်တွေလေပါရမီနေဖြစ်လာခဲ့ကြတာတခါတည်းဘဝတွေဘဝတွေပဲသူတို့လည်းကျွန်တော်တို့လိုပဲပုထုရှင်ဖြစ်တဲ့အခါမှာအမှားလို့တဲ့ခါတခါလေးငရဲကြတယ်တခါလေးသတိဆန်နေဖြစ်တာဒါဘုရားအလောင်းတော်တွေကထူးခြားတာကသတိဆန်ဖြစ်လို့ရှိရင်သူအကြီးအကဲသတိဆန်ဖြစ်တယ်ပြီးတော့သူတို့မှာအမြဲတမ်းမဟာကုသိုလ်စိတ်ကအမြဲတမ်းကပ်နေတယ်ယောတိဆန်နဲ့မတူယောတိဆန်ကအဓိပ္ပာယ် definition နောက်လေ့လာတဲ့အခါကျရင်အဲ့ဒီတိဆန်တွေကတဲ့ကျွန်တော်လူတွေနဲ့ဖီလာဆန့်ကျင်သွားတယ်တဲ့လူတွေကမတ်မတ်သွားတယ်လေတိဆန်တွေကဒီလိုသွားတာအဲ့တချို့အဓိပ္ပာယ်ပြန်တဲ့ပုံကတဲ့တိဆန်ဖီလာဆန့်ကျင်သွားတယ်ဆိုလို့လူတွေကတဲ့ကြောယိုးအားတဲ့ထောင်ပြီးတော့သွားတယ်တဲ့သူတို့ကကြောယိုးကိုဟဲ့လို့လှဲသွားလို့တိဆန်ခေါ်တာတဲ့ကြောယိုးထောင်သွားတဲ့တိဆန်တွေအများကြီးလေပိုလာပဲတွေကြည့်ပါလားပိုလာပဲထောင်သွားတာပဲအဓိပ္ပာယ်ကိုပြန်တာကိုပြောပြတယ်အဲ့တော့ဟိုဆရာတယောက်ကအတိပဲပြန်တာတိရစ္ဆာန်ကိုဘာကြောင့်တိရစ္ဆာန်လို့ခေါ်ရလဲဆိုရင်သူတို့ရဲ့ကြောယိုးဟာတဲ့လူတွေနဲ့ဖီလာဆန့်ကျင်သွားလို့အတိပဲပြန်မယ်အမှန်ကလူတွေကသွားနေတဲ့ direction ကအကောင်းနဲ့သွားနိုင်လဲအဆိုးနဲ့သွားနိုင်တယ်တိရစ္ဆာန်တွေကလူတွေနဲ့ဖီလာဆန့်ကျင်တယ်ဆိုတော့တိရစ္ဆာန်ဖြစ်ပြီဆိုရင်နစ်တထပဲသွားတာဒါလူတွေနဲ့ဆန့်ကျင်ပဲသူကသွားတဲ့ direction ကိုပြောလို့ဖီလာဆန့်ကျင်လို့ပြောတာဒါပေမဲ့အတိပဲပြန်တဲ့ဆရာတွေကတချို့ကကြောယိုးဟာအလျားလိုက်သွားလို့ဆိုတာအတိတ်ပဲပြန်တယ်အဲ့တော့ဗုဒ္ဓဘာသာမှာအဲ့လိုအတိတ်ပဲအကောက်ကလေးတွေလွဲသွားလို့ကျွန်တော်တို့ဒီခါကျ misleading တွေဖြစ်တာဟာ။အဲ့တော့ဒီတိရိစ္ဆာန်တွေကြတော့သူတို့ကမဟာကုသိုလ်ဆစ်ရှိ။အဲ့တော့အားလုံးပေါင်းလိုက်လို့ရှင်ဒီ7နဲ့8နဲ့ပေါင်း20 20 20ပေါင်း39ဒါကတော့ကျွန်တော်တယောက်ချင်းကိုကျွန်တော်တွက်သွားတာလေ။တမမိတ်ဆွေတို့အဲ့လိုဒီရှောက်ကြည့်လိုက်လို့ရှင်။ဩော်ဒီစိတ်ကဒီလိုရပါလား။အဲ့တော့သူကဒီအားဟင်မှာကြည့်။သူကလည်းအကုသိုလ်7ပါးရတယ်။အာတိရိစ္ဆာန်တွေအတိုင်းပဲသူကလည်းအဒီတော့ဗာကျင်တဲ့အာရစ်က18ခုမာကုတ္တစိတ်ရှိတယ်သူကလူဖြစ်လာတဲ့အတွက်ကြောင့်မလို့ညာနာဝိပုတ်လေးခုကလည်းပါလာတော့သူက၄ခုထပ်တိုးသွားတယ်30ခုလေးခုဒီမှာ၄ခုထပ်တိုးသွားတယ်သူတို့ကမဟာကရိယာစိတ်မရှိဘူးမဟာကုတ်စိတ်ဒီမှာရနိုင်ဘူးလောကုတ္တရာတော့တရားလူမရဘူးလို့ပြောတာဒီအွက်ကြောင့်ပြောတာလေသူက၄ခုထပ်ပိုးသွားတယ်ဟောဒုဟိတ်တွေဒုဟိတ်တွေကြတော့လေဒီအတိုင်းပဲဒုဟိတ်တွေကြတော့အာကုတ္တ12ခုဒီလိုဆိုတတိထားကြည့်ကျွန်တော်တို့ဒီကျွန်တော်တို့ရေကိုရင်ကလေးပြည့်စုံနေတယ်နော်ကိုယ့်ကိုအထင်မကြီးနဲ့ကျွန်တော်တို့ကလည်းပြောမနာပြောတယ်အဲ့ဒီဟိုကမွန်ဂိုလီနဲ့စိတ်ချင်းအတူတူပဲဒီမှာကြည့်လေ51ဟိုကမွန်ဂိုလီဆယ်ရီရပေါ်စီကလည်းသူစိတ်က51ပဲကျွန်တော်ကလည်းဒူဟိတ်တာဖြစ်နေမယ်ဆိုရင်သူနဲ့ကိုယ်နဲ့စိတ်ချင်းအတူတူပဲဘာမှကျွန်တော်ဘဝမြင့်နေစာမရှိဘူးအဲ့တော့ကျွန်တော်တို့ကလည်းတရားထူးမရဘူးသူကပြောမယ်ဆိုလို့ရှိရင်စိတ်ကအတူတူပဲသူကဒီအားဟိဝေးရပါချိုးတယ်ပုံကိုယ်တွေအုံနောက်ချိုးတယ်လေကိုရင်ကလည်းချိုးတယ်လေကျွန်တော်တို့ကတော့ကိုရင်ကလည်းပြည့်စုံတယ်အုံနောက်ကတော့သူနဲ့အတူတူပဲတဲ့တရားအားမထုတ်ဘူးဆိုလို့ရှိရင်အဲ့တော့ဒါလေးတွေကျွန်တော်ကတာဝေကယူရမှာပေါ့တိဟိတ်ကြတော့မှသာလျှင်ဘာကွာလဲဆိုညာနာတန်းပြုတ်တဲ့ကွာလာတယ်လေးခုထပ်ပို့လာတယ်တော့ဇန်နေပါတွေပါကျင့်လို့ရှိရင်လေဒီမှာအမှန်45အပေါင်း6ပေါ့ဒီ6ဆိုတာကဒီဇန်6ပါးတွေကတဘာဘာရမယ်ဆိုတော့ထပ်ပေါင်းပေါ့39 40 45အဲ့ဒါတွေကလေဓမ္မမရှိလို့ဘာမှမမှန်နဲ့တခုပဲမှတ်ထားမယ်39လေးကိုဘယ်လိုမှတ်မလဲဆိုတာလဲကျွန်တော်တော်တော်ပြောမယ်လေဒါလေးကျွန်တော်ရင်ရှင်းလိုက်ကြအောင်ရှင်းပြီးလို့ရှင်းဒီ break ပြီးလို့ရှင်းရဲမှတ်ပုံမှန်နည်းလေးကျွန်တော်ပြောကြတော့ပေါ့ဟောယူဘမြန်မာတွေကြည့်ယူဘမြန်မာတွေတိရသူတို့ကြတော့ယူဘမြန်မာတွေမှာတိရရှိမယ်သောတာပန်တရားကဓာရီလာမှာပေါ့အဲ့တိဟိတ်ဘုဒ္ဓရှင်ဆိုလို့ရှိရင်ကျွန်တော်မြန်မာဆိုလို့သွားအတင်ကြည့်နေသူကလည်းအခုကျွန်တော်တို့လိုပဲအတူတူပဲသူတို့ကဒေါသစိတ်မရှိတာဒီပဲကွာဟောယူဘမြန်မာပုထုရှင်ယူဘမြန်မာဆိုရင်ကျွန်တော်တို့လိုပဲအကုသိုလ်12ပါးထဲမှာဒေါသစိတ်ကလေးနှစ်ခုနှုတ်လိုက်10ခုရှိတယ်တဲ့။ဟောကြည့်နော်။အဲ့တော့ပုထုရှင်တွေကိုအဲ့တော့ဒီဘက်မှာကြားလို့ရှိရင်ကျွန်တော်ဟတိတုပ္ပတ်ကိုလည်းသူကကျင်းရမယ်ယဟန္တာလည်းမဟုတ်ဘူးလေ။နောက်တစ်ခုကသူကဂါစီကာတဲ့။အဲဂါစီကာဆိုတာလေးကိုလည်းကျွန်တော်နည်းနည်းလေးအဲ့ဒါလေးပြောပြပါရစေ။ဂါစီကာတချို့စာအုပ်တွေမှာဂါနာတိလို့ရေးတယ်။ဂါနာတိအဒီဆိုတာအစရှိတော့ဆိုတော့ဂါနာဆိုတာဒီမြန်မာပြည်မှာတို့အနမ်းမရဘူးလေ။နောက်ပြီးတော့ကကျွန်တော်တို့ကဟိုတို့ကသမင်းမစားတော့တို့မှာဇိန်ဝါယရဏလည်းမရဘူး။နောက်ကာယယရဏ။ဒါကြောင့်
မြမာတွေကကာယယနဆိုတော့ကိုကာယထိလို့တို့မှဘာမှဟိုနေအထိတည်းမရှိတော့တို့တို့စီမှာမေထုံမိဝဲမှုဆိုတာမြမာတွေကမရှိဘူးကျွန်တော်တွေကဘာလို့မေထုံမိဝဲရလဲသွားထိလာလို့ရှိရင်ဓာတ်လိုက်လို့ဖြစ်သွားလေအဲကျွန်တော်တို့ကအဲ့တော့ကျွန်တော်တို့လူတွေနဲ့ကွာတာတော့ဂာနာတိဆိုတာကဂာနာအစရှိသောချို့တဲ့တာသူက၃မျိုးချို့တဲ့တယ်လေဒါကနှာခေါင်းရဲ့ဗစက်ရဲ့ကိုယ်ကာယရဲ့ဒါပေမဲ့လို့ကကိုယ်ကာယတွေမှာအကောင်းနဲ့အဆိုးနှစ်ခုနှစ်ခုတွန်တွဲတော့သူက၆ခုပေါ့ဂာနာတိဆိုတော့၆ခုဖြစ်သွားတာပေါ့အဲ့ဒါကိုတချို့ဆောင်တွေကဘယ်လိုရေးလဲဆိုလို့ရှိရင်ဂါစီကာလို့ရေးတယ်သူကတော့ကျွန်တော်ကအဲ့ဒါလေးကိုပို့ကြိုက်တယ်ဘာလို့တခါလဲဆိုရှင်းသွားတယ်လေဂါစီကာဆိုတော့ကာနာယတနာစိန်ဝါယနာကာယယနာပါသွားပြီဟိုဂါနာတိဆိုရင်ကွာမှတ်နေအောင်ဂါနာဆိုတော့နှာခေါင်းတစ်ခုပဲပါတယ်နှာခေါင်းနဲ့အစရှိသောဆိုတာဘာကိုပြောတာလဲနောက်တစ်ခုကဘာဒီဟာတော့တခါလဲရှင်းသွားတယ်ဂါနာယတနာစိန်ဝါယနာကာယယနာတော့ဂါစီကာဆိုတော့6ခုရယ်ဒီဘက်ကကျွန်တော်ဟတိတုတ်ပတ်ကဒီ hari သူကရှင်တော့အားလုံးဒီ78ခုမှာကျွန်တော်က9ခုရှင်လိုက်တယ်လေဒီက6ခုအတိတုတ်ပတ်ကတခု9ခုကျွန်တော်17ခုဂျန်တယ်မဟာကုသိုလ်စိတ်တွေမြမာတွေလက်ရှိတာပေါ့မဟာဝိဘက်ကြတော့မဟာဝိဘက်ဆိုတော့ကျွန်တော်လူတွေရဲ့ပဋိသင်တွေဆိုတော့မြမာတွေကမဆိုင်ဘူးမဟာကရိယာနဲ့ယဟန္တာဖြစ်မှဆိုင်တယ်အဲ့တော့မဟဲကုမှာလည်းသူကုယူပမြမာဆိုတော့ကဟိုဘက်ကလူဘဝါစရာကကျွန်တော်ကုသိုလ်အကုသိုလ်ငါးခုစီရတယ်သောတာပန်လည်းဖြစ်မယ်ဆိုလို့ရှိရင် तू ကဒီစိတ်တွေရပါတယ်အဲ့တော့ဘက်ပုံ20လေးကိုအဲ့လိုပြောသွားတာအဲ့တော့ကျွန်တော်ကဒါတွေကိုအရှေတော့မပြောတော့ဘူးဓမ္မမိတ်ဆွေရဲ့ဇာတိကြည့်လို့ရှိရင်ဒီလိုရှိပါတယ်တဲ့အဲ့တော့ကျွန်တော်ပြောချင်တာကလေဒီနေရာမှာဒါအာယူပါတယ်အာယူပါလည်းပဲဒီလိုပဲဒီမှာဇာတိကိုဓမ္မမိတ်ဆွေတို့ကြည့်တတ်သွားပြီဆိုလို့ကြည့်လိုက်လို့ရှိရင်အာယူပါရည29ဒီမှာ23ပဒါပါအဒီနာပါတီကျွန်တော်တို့ဘယ်လိုလုပ်မှိုင်ကောင်းမလဲဘာမှစိတ်မပူနဲ့နီးလေးကလာမယ်အဲ့ဒါလို့ကျွန်တော်ပြောပြီး tea break လေးယူလိုက်ကြတော့အဲဒီမှာကြားလဲအရိယာတွေပဲအရိယာတွေမှာကြတော့မဲ့ကြနေတဲ့ပုံကိုဆိုရင်ဒီစိတ်တွေရတယ်ကျွန်တော်တို့သောတာပန်သရဂံဆိုရင်ဒီလိုစိတ်တွေ50ခုရှိပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့အဲ့ဒါလေးအိမ်ရောက်ရင်အဲ့ဒါလေးနည်းနည်းလေးပြန်ဖတ်ကြည့်ပြန်ဖတ်ကြည့်လို့ရှင်ဘာကြောင့်ဒါမရဘူးလဲမရှင်းလို့ရှင်နောက်ပတ်ကိုကျွန်တော်တို့မေးလို့ရပါတယ်ကျွန်တော်ပြောချင်တဲ့အထစ်ပဲကအမှတ်ပုံမှန်နီးလေးကရေးကြည့်တယ်ဒီနံပါတ်တွေတီးပြီးတော့မမှတ်တယ်လို့ရှိရင်တိတ်ပဲမရှိဘူးလေ။အခုနကျွန်တော်ပြောတဲ့ဂာနာဒိဆိုတာတရားနေလာတာ။ဂာနာဒိဋ္ဌိယဆိုတာလေးကိုအဲ့ဒါကိုထပ်ပြီးတော့ခြုံထားသေးတယ်။ဂာနာဒိဋ္ဌိယအရှိမခေါ်ဘူး။ဂာနာဒိစသောဆိုတော့အဲတချို့ဆရာတွေကဂါစီကာပူကောင်းပါလေ။ဟုတ်တာပေါ့။ဂာနာစီဝကာယသုံးခုစလုံးပါသွားတော့ကျွန်တော်ကအဲ့ဒီအသုံးနှုန်းလေးကိုအသုံးများလေးရှိတယ်။ဂါစီကာဆိုပူကောင်းတယ်။အဲ့တော့မှတ်သားနည်းတဲ့။အဲ့တော့အဲ့ဒီနံပါတ်တွေထဲမှာတိရစ္ဆာန်ဟိုရာရင်မှတ်တာ။30ခုကိုကျွန်တော်မူတည်ပြီးတော့ကျွန်တော်ကကြံတဲ့နံပါတ်တွေကိုမှတ်လို့ရတယ်လေအဲဒီနည်းလေးကိုပြောပြအဲဟိုနံပါတ်တွေကိုကျွန်တော်မှတ်မိတယ်ဆောင်းဝဲမှာကြားလိုက်ကျွန်တော်ကသူကအကျန်းစာပဲပြေးတယ်အဲ့တော့အကျန်းစာမှာကိုယ့်ဟာကိုချရေးလိုက်လို့ရှိရင်ခဏလေးနဲ့ရတယ်အဓမ္မမရှိတော့ကျွန်တော်တို့တရားကြည့်လိုက်ဒီနံပါတ်တွေကြည့်တဲ့အခါကျလို့ရှိရင်အမှတ်တမဲ့နဲ့စာကိုအလွယ်တကူအဲ့လိုမချင်နဲ့နည်းနည်းလေးစူးစူးဆက်ဆိုင်ကလေးနဲ့ဒီတိရစ္ဆာန်နဲ့39ငါဘယ်လိုဆက်ဆက်ပြီးတော့ခေါင်းထဲကြအောင်မှတ်မလဲလို့အဲ့လိုလေအားဆိုင်ပြီးတော့ကြည့်လိုက်မယ်ဆိုရင်ခေါင်းထဲမှာဆွဲချန်ခဲ့တာပေါ့အဲ့ဒါဘာလဲဆိုတော့ဘာဖြစ်လို့ဒီမှာရှိလဲတိရစ္ဆာန်ဆိုတာတိနဲ့ရနဲ့ရေးရတယ်လေတိဆိုတာ3ရောက်ောက်ဆိုတာ9လေအဲတိရစ္ဆာန်လို့ပြောတဲ့တဲကသူ့ရဲ့စိတ်တရားအဲ့ဒီသူ့ရဲ့တဲ့နာမည်တဲမှာကပါနေပြီးသားတိရိစ္ဆာန်ဆိုတော့တိဆိုတာ3ရနဲ့ဆိုတော့ဟိုရောက်ောက်က9နဲ့တူတော့အဲ့ဒီ39လေးကမှတ်ထားလိုက်တိရစ္ဆာန်တကောင်တွေ့တဲ့တွေ့တဲ့ကွာနည်းနည်းတော့ practice ဆိုရတယ်။ဘာအကောင်လေးတွေ့တွေ့ပိုးအစီလေးတွေ့တွေ့ပိုးဟာကလေးတွေ့တွေ့အကြောင်ကလေးခွေးလေးတင်ဩ39ဒါ39အဲ့ဒါဆိုကွာမှတ်မိသွားပြီ။နှစ်ခါသုံးခါတော့ practice လို့ရှင်။ဘာကြောင့်39ခေါ်ရလဲ?တိရိစ္ဆာန်လို့ရေးထားလို့ငါဒီလိုမှတ်ထားတယ်ကွာကို။သတိပေးတာပေါ့။အဲ့တော့တိဆိုတာ3ရောက်ောက်ကနံပါတ်9တူ39တိရစ္ဆာန်တွေက39တိရစ္ဆာန်39တိပြီဆိုတော့ဟောဒါရောမယ်တရိษံ39ဒါတရိษံဟိုနေနေလေကျွန်တော်တို့ဗာလဲဟိုပဋိသင်နေပဋိတရိษံဆိုတော့ဒီမှာပဋိသင်နေယူတာဒုက္ခရီအာဟိ39ဆက်ရှိဒီမှာကသုက္ကရီအာဟိမွေးရပါချိုးတယ်လေသူကလူဖြစ်သွားပြီလူဖြစ်သွားတော့သူ့ရဲ့ပဋိသင်နေစိတ်ဒီဒီမှာတော့ဒီမှာပဲဒါပေမဲ့ तू ကကျွန်တော်တို့ဗာခေါ်လဲဆိုတော့ညာနာဝိပယုတ်လေညာနာဝိပယုတ်၄ခုပါတဲ့တကြောင်သူ့ကိုလင်းနဲ့ပေါင်းလိုက်51ဒါကြောင့်မလို့ကျွန်တော်အထက်မှာကျွန်တော်ပြခဲ့တယ်ဓမ္မမိတ်ဆွေတို့ကျွန်တော်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာလေတရိစ္ဆာန်နေရာ39ဒုက္ခရီအာယ
ကျွန်တော်တွေးဟိတ်တယ်ဘာဖြစ်လဲဆိုတော့သူကညာနာဝေပြုတ်၄ခုထက်တဲ့ပေါင်းရတယ်လေဒါလူဒါတရိษံကျွန်တော်သိနေပြီဒါတရိษံတရိษံဒီအကကျွန်တော်ကသူကတိအားဟိတ်သူကတိအားဆိုတာမွေးရပါချို့တဲ့ပုံကိုဒီဒါပေမဲ့သူကလူဖြစ်တဲ့အတွက်ကြောင့်မလို့လူတွေဖြစ်နေတဲ့အတွက်ကြောင့်မလို့သူညာနာဝေပြုတ်၄ခုထပ်ထည့်လိုက်တော့51ဒွိဟိတ်ကြတော့လည်းပဲသူကညာနာဝေပြုတ်ပဲဆိုတော့ဒွိဟိတ်နဲ့ဒီကသူကတိအားဟိတ်နဲ့ခုနကမွေးရပါချို့တဲ့ပုံကအတူတူပဲတက်ခါကျွန်တော်တို့တိဟိတ်ကြတဲ့အခါကျတော့သူကညာနာတန်ပြုတ်၄ခုကိုထပ်ထည့်လိုက်တဲ့အခါကျတော့55ဖြစ်သွားတယ်အဲ့တော့ဒီနံပါတ်တွေကအချုပ်က39ကနေပြီးတော့ကျွန်တော်တို့မှတ်ထားလိုက်လို့ရှိရင်အဲ့ဒီဒီအပယ်လေးပုံနဲ့ကျွန်တော်တို့လူပုံမှာရှိတဲ့စိတ်တွေကအကုန်လုံးမှတ်ပြီးသားဖြစ်သွားရောအဲ့တော့ကိုဘက်ကကျွန်တော်တို့ယူဝဖြစ်မာတွေဘယ်လိုလဲဆိုတော့ကျွန်တော်တီးဘရိတ်ကလစ်ပြီးတော့ကျွန်တော်ဆက်သွားကြတော့ကျွန်တော်သူဘာကြကြမင်းဟာညာနာတွေကပြိတ္တနေပြီးတော့ဒါပေမဲ့စုတည်ဟုတ်ကဲ့အဲ့မက်ကြနေတဲ့ပုဂ္ဂိုလ်တွေကစုလဲမစုတည်ဘူးပြန်တယ်ပြန်တယ်လည်းမရောဒါပေမဲ့အဲ့ချိန်မှာကဘာပြတ်သွားမှလည်းတော့ကဘာပြတ်သွားရင်လည်းပဲ theory အရာအဲ့ဒီ map ပုံကမသိဘူးလို့ပဲပြောတယ်ဆိုပါတော့မကြနေတဲ့အချိန်မှာကဘာပြတ်တယ်ဆိုတော့မှနည်းနည်းဟိုကပြောမှာလက်တွေကြကြသူ့အိမ်ပေါ်ဘုံကြတယ်တဘောကမိုးချိုးပြတ်တယ်ဆိုပါတော့အဲ့ဒီမကြနေတဲ့ပုံကအဲ့ဒီအချိန်လေးမှမသိဘူးတဲ့စာအုပ်ရအဲ့ထူးစားနေလေဓမ္မနိယာမကိုပြောအဲ့ဒါဘာကြောင့်မသေးလဲဆိုတော့ကျွန်တော်လည်းမဖြစ်ပြပြောတတ်ဘူးအဲ့ဒီလိုပဲအစားအထဲမှာတွေ့တာအဲ့တော့မက်ကြနေတဲ့အချိန်ခါလေးမှာအဲ့ဒီလိုဘာမှလွတ်လို့မရဘူးသေလည်းမသေဘူးပဋိဒါနေလည်းမရှိဘူးဒါပေမဲ့ तू ကတဝီတိလေးပဲရှိတယ်ခဏလေးပဲဆိုတော့ခဏလေးပဲဆိုတော့လည်းပဲဒါပြောရခက်တာပေါ့ဟုတ်တယ်မလားအဲ့ဒါပေမဲ့လို့ तू ကမက်ကြပြီးတော့သွားတာမှဖြစ်မှတော့သေနိုင်တယ်ဟောဖြစ်သွားရောတဘောကလေအဲ့တော့စာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီမက်ကြနေတဲ့အချိန်ခါလေးမှာအဲ့ဒီပုဂ္ဂိုလ်ကသေလဲမသေဘူးဆုလဲဟိုပဋိသင်တွေလည်းမယူဘူးလို့သူကဒီလိုပြောထားတာဒါလို့မက်ကြတယ်ဆိုတာခဏလေးပဲဘုံကြတော့ဘုံကြတော့ဒီခန္ဓာကိုယ်ကိုသွားမချင်ဘူးတာတတိတယ်လေတတိမယ် तू ကဘာမှမဖြစ်ဘူးလေဟောအဲ့ဒါမပြောနဲ့အခုဩစတြေးလျမှာမိတွေလောင်းနေတယ်နော်ဘုံကြီးကြောင့်တကြောင်းကြာနေခဲ့တယ်ဘယ်ကပြောအဲ့ဒါဘာအဲ့တော့အဲ့ဒီက fire man တွေက they don't understand တဲ့ကဲဟိုတိုင်းဖုံကြီးကြောင်းလေဟုတ်ကဲ့ဒီမှာကလည်း360ဒီဂရီမီးတွေလောင်းနေတာဟုတ်ပါလေဒီဖုံကြီးကြောင်းကနောက်တော့အုတ်ချက်မှမရှိတစ်သားနဲ့ဆောက်တာကျောနဲ့ဆောက်ဒီမှာအကုန်လုံးတော့ကျောခပြာကျနေပြီတဲ့အဲ့ကြောင်းကဘာမှမဖြစ်ဘူးကဲအဲ့ဒါပြောဘုံကြီးဝိဒတ်တော်ကြီးဟဲဒါတော့ဒါပဲဒီပေါ့ဒါတော့မဆိုင်တော့သူရဲ့ဒါသူရဲ့ဟောင်းနေပေါ့ဓမ္မတရားရဲ့တကိုးတော်ဒီပေါ့ဟုတ်တယ်မလားအဲ့တော့ဟုတ်ဒါဒါဖြစ်နေတယ်လေအဲ့တော့ရေနဲ့တော့မရအောင်အဲ့မိရပိရိတ်ရေဖျန်းထားလို့ရေလည်းဖျန်းတယ်ပိရိတ်လည်းရွတ်တယ်ပိရိတ်ရေဖျန်းထားလို့ဒါလည်းဖြစ်နေတော့အဲ့တော့တော်တော်ထူးဆန်းတယ်ဟောဒါတွေကကျွန်တော်တိတ်ပန်နေတယ်ဘလို့မှဖြည့်ရှင်းလို့မရတဲ့ဟာလေဒီကူကလေဟိုမက်ကတော့ဟုတ်ပြီထိုးဝင်စားနေတဲ့ဂျဟန္တာတွေလည်းလို့မသိတက်လို့မသိဘူးဆိုတော့ခိုးကြတော့ဖြစ်နိုင်တယ်ခိုးကြတော့ဖြစ်နေတယ်မက်ကိုပဲပြောတာဟုတ်ဒါပေမဲ့နီယောရသမားပါဝင်စားနေတဲ့ပုံကြမှာဖြစ်တော့အဲ့ဒါကြောင့်လည်းတစ်မျိုးကဲဘလောက်ရှူတာလဲကဲနီယောရသမားပါဝင်စားနေတဲ့ပုံကိုတနတ်နဲ့သွားပြလို့တနတ်ကချိန်မထွက်ဘူးတဲ့ဒါနဲ့လည်းခုတ်လို့မရဘူးအဲ့အဲ့ဒီပုံကိုတခါတည်းဟိုမြစ်ထဲကိုပင်လဲလဲသွားချလိုက်သူကအတက်မရှူလဲ no problem သူအချိန်ရှိရင်သူပြန်ပြောဆိုအဲ့တော့ဒါတွေကကျွန်တော်ဖြည့်ရှင်းလို့မရဘူးလေအဲ့တော့တော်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 ဆန်းကျင်တော့ဒီတိုင်းပဲကြံနေရတာနော်ခိုင်နေမဲ့မဲ့ကြံနေအဲ့ဒီပုံကတည်းကငါကဘာမှသူမှထွက်ရင်းထွက်တာမရှိဘူးငါကရင်လူတိုင်းပဲဒီရောသမားဘဝင်စားခင်ကပုံတိုင်းပဲပေါ့အဲ့လိုလိုနေမှာဟုတ်ဆရာဟုတ်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီ break လေးယူလိုက်ကြပါဦးပြီးတော့မှ